ကျေးဇူးတော်ရှင်အေဂါမဟာပန္ဒိတမဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးစစ်စွေတမယုံကြီးဘုရင်စံငါးရဲ့နှစ်လ၆၀ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဖြစ်ပျက်နှင့်မေတ္တာမှာကိလေသာချမှတ်ခုစေနှင့်တရားတော်အဲတကယ်ဒီစီပတ္တရာဒီစီဦးစီရာဒီစီမြန်မာလူပြန်တော့ ဒီပြာလေးကိုဖိုင်ရတဲ့အရှင်သက်္ကာရဒေရှိဒီပြာလေးကိုချုပ်သွားပြီးပြီနောက်ဘာမှအကြောင်းကျိုးမဆက်တော့ဘူးလို့ယူလို့ရှိရင်ဥစ္စေရာဒေရှိသုံးမှတ်ထားကြပါဘုရားဒါရင်ဓမ္မတော်ဒီလိုရှင်ဘုန်းကြီးဘယ်နေရာမှာရှိဘူးဆိုရင်ဒီစပြီးလမ်းပြပါလိမ့်မယ်လို့ဘုန်းကြီးဓမ္မတွေကမေးလို့ရှိရင် ဒုက္ခဒေဝရုမနာရာရေအနာရေဆိုတက္ကာရေရှိ။သံဃာတခုသောတိရှိရှိနေလို့ရှိရင်အိစ္ဆဒုက္ခအနတ္တ။အဘောင်အထုကွာမရဘူးလို့ဖျားတာဆိုတာ။ဒီတိတိသုံးမျိုးတမျိုးမျိုးရှိနေရင်အဘောင်အထုကွာအိစ္ဆဒုက္ခအနတ္တဘယ်လိုပဲမြင်မြင်မိဂံမရဘူးလို့ဆုံးဖြတ်ချက်ချတာ။ဒီကြည့်။ဒီကြည့်ဆောင်ရခြင်းနဲ့တောင်ပါရမရဘူး။ တခုတည်းရာဟုမန္နာရာရေနာနာရေဆိုတက္ကရာရှိနာရေမန္နာရေဖြင့်အဲဒီတက္ကရာရေရှိနေလို့ရှိရင်ဒီဘုရားဓမ္မကိုဘယ်လိုလဲအနိစ္စရေရှုရှုဒုက္ခရေရှုရှုနတ္တရှုရှုဉာဏ်ရှုဒီဒိဋ္ဌိတွေကိုတော့ပင်ခံနေတဲ့အတွက်ရှုရမြင်လာပဲမြင်မြင်နဲ့လဲမညာခွန်ရရဘူးလို့မှတ်လိုက်စမ်းပါဒီရင်ရှိဘူး ရှိပါရဲ့ကောင်းနဲ့မရဘူးတဲ့ဓမ္မ။ဒါကြောင့်မို့ဆိုလို့ရှိရင်တိစ္ဆာနဲ့ဖလျော်တဲ့ညံမရလို့ဖြစ်သွားတာ။တိစ္ဆာနဲ့ဖလျော်တဲ့ညံမရလို့ဓမ္မကဒိဋ္ဌိရှိနေလို့ရှိရင်တိစ္ဆာနဲ့ဖလျော်တဲ့ညံဒါတိစ္ဆာမလို့မိကညံဘယ်မှမရဘူးလို့ဟုတ်တာ။ဒိဋ္ဌိရှိနေရင်တိစ္ဆာမလို့မိကညံမရဘူး။ဒိဋ္ဌိရှိနေ မရနိုင်ဘူးဆိုတာသဘောကျတယ်။ဒါနေပါပြန်။အိုးသူ့ဆရာဘုန်းကြီးကရေးကြည့်တဲ့အချက်ကိုပြောပြီးတို့အထူးပြုစိုက်ပြီးတော့ဒါရင်ဖြုတ်ပြီးမှဝိပဿနာလုံးလာပါလားဆိုတာယနေ့ပေါ်လာတယ်။ဒေနာလေးကနာပဲဆိုရင်ပါရရှိတယ်။ဒီဟာလေးကဘယ်တော့မှမပြောက်ပါဘူး။ဒီနာလေးကဘယ်တော့မှမပြောက်ပါဘူးလို့ယူလိုက်လို့ရှိရင်သက်သာရဖြစ်ရှိ ဒါကြီးနေလဲမိဂံမရဘူးလို့မှတ်လိုက်စမ်းဒီနာလေးပြောက်သွားပြီးဒီကလာဒီနေရာမှာဘာမှမပေါ်လာတော့ဘူးလို့ဆိုလို့ရှိရင်ဥစ္စေတတိရှိဒီနာလေးပြောက်သွားလို့ရှိရင်ဒုက္ခပြောင်းရင်ဒုက္ခပေါ်ရမှာဒုက္ခပေါ်တာသူမသိတဲ့တွေ့သူကမှဥစ္စေတတိရှိပဲသွားပြန်လာမှန်လားဘုရားရဟန်းကလေဒီချက်သုံးရအောင်ရေးကြည့်နေတယ်ဆိုတာခင်ဗျားတို့ဘယ်စိတ်ကြလား ဒီချက်သုံးချက်ကိုမပိုင်လို့ရှိရင်ဒီနည်းနဲ့ဥပဒနာတွေနိစ္စဒုက္ခအနတ္တတွေအထုများတော့လေကိုယ်လိုရဖြစ်တဲ့ဒုက္ခကသင်္ကြန်နေနိဗ္ဗာန်ဓာတိကရာမရဏသိမ့်နေနိဗ္ဗာန်ဣလေသာမိဒုက္ခမီးရိအတိတိုင်ငြိမ်းရသိမ့်ရဖြစ်တဲ့နိဗ္ဗာန်ကိုဘယ်ချက်ကာလမှာတို့ရတော့မှာမဟုတ်ဘူးဆိုတော့မှတ်ထားကြပါဒီဒိဋ္ဌိသုံးခုကကြံ့ွက်လို့သိပြီးချက်ချက်မှတ်စမ်း ပါရတော့ဒိဋ္ဌိသုံးခုကကြံ့ွက်လို့မရတာဆိုတာသိချာချာမှတ်ကြစမ်းပါဘုရားပါကြဒါဖြင့်ဝိပဿနာရှေ့ဆရာမှာလားဒိဋ္ဌိခွာမှုရှေ့ဆရာမှာလားဆိုတာတရားဓမ္မတွေတွေ့စမ်းဒိဋ္ဌိခွာမှုပါဘုရားဒီချက်ကလေးတစ်ချက်ကိုတရားဓမ္မတွေပိုင်ပိုင်နိုင်နိုင်နဲ့ဟောတို့ရလာဖြစ်ပြနေစာလို့ဆိုတာမဟုတ်သေးပါလား ဒိဋ္ဌိရင်ခွာရပါလားဆိုတာကိုဥပဒနာလုံးမှုကိုနှစ်ထားရဲ့ဒိဋ္ဌိခွာမှုကိုစစ်ထားပါလို့ဆိုတာအလုံးမပင်းစီရှင်းဖို့ကာလကပြန်ပါတယ်ဒိဋ္ဌိခွာမှုကိုစစ်ထားပါဘုရားဥပဒနာရှိမှုကိုစစ်ထားရမယ်ဆိုတော့နောက်သားပါလို့ဘုန်းကြီးဓမ္မကိုသတိပြလိုက်ပါတယ်ဒါကြီးဥပဒနာလောက်ကနှစ်နံပါး ဒိဋ္ဌိခွာမှုကတင့်နံပါး
ဥပမာသေချာမပါဥပမာသေချာမပါဒါကအားလုံးတရားပြတော့ဘုမဲရှိတော့သေချာမှတ်နော်ရမ်းလို့လို့မရဘူးဆိုတဲ့အိဒါရှင်မပါဝဲနေမှာဆိုလို့နော်မှန်ပါပါဥပဒေရမ်းလို့လို့တော်တော့တော်ပါဘူးအဲ့တော့ကြည့်ကြည့်စဉ်းစားပါတယ်ဓမ္မတို့ဘယ်ယောဂိတွေရောက်ရောက်စိတ်သက်ကစလုပ်ရတာတော့လုပ်ရတာပဲလုပ်ရရင်လုပ်ရရသလားအစဉ်ကြံနေသေးတယ်ဆိုတာကိုတော့မှတ်ရတယ်မယ်အစဉ်ကြံနေသေးတယ်ဆိုတာဘာပါလိမ့်မလဲလို့မေးတဲ့အခါကျတော့ဓမ္မတို့ဒိဋ္ဌိချုပ်ဖို့အရင်တက်နံပါတ်ကြံနေတယ်မှတ်ရမယ်ဘုရားမောင်ရေးကြည့်ဒါရင်စိတ်ပြေအရင်လုပ်မလားဒိဋ္ဌိအရင်ထောင်ဒိဋ္ဌိပါတန်ဒီကဖြင့်ဖြစ်တဲ့ဒုတိယချက်မှာလုတ်ပါဒိဋ္ဌိရောယင်ခွာပါဆိုတော့ခွင့်ရတဲ့ဓမ္မတွေကတရားကြီးမလဲသေးဘူးဆိုတော့ဒီစင်ကိုမှတ်ထားကြပါနော်ရှင်းပြီနော်ဖြစ်တဲ့ယံလုံးမလားဒိဋ္ဌိယံခွာမှာဒိဋ္ဌိခွာမှာသဘောကျသွားပြီသဘောကျသွားပြီဓမ္မတို့တသက်မတခဏအားရမယ်နိဗ္ဗာန်ရဲ့တရားရှိကိုသေချာချာပြောမယ်ကြံတော့ကိုဘာမှမပြောနိုင်သေးဘူးလမ်းရှင်းရမှာကိုအဓိကထားနေရတယ်ဆိုတာဥပဒေရိပ်ပြီလမ်းရှင်းတာကိုအဓိကထားနေရတယ်။ဟောမြည်တာဖြင့်ဒိဋ္ဌိခွာမဲ့ကြံလို့ရှိခန္ဓာပရိစ္ဆေသမုပ္ပါရှိတိုင်းကနားလည်မှခွာနိုင်တယ်ဒိဋ္ဌိခွာကြံလို့ရှိရင်ခန္ဓာဤပရိစ္ဆေသမုပ္ပါကိုရှိတိုင်းကနားလည်မှရမယ်တိရှိကနေပြီးတိုးလာတယ်ဒိဋ္ဌိခွာမဲ့ကြရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်မှုရှိရထားရမယ်။ဒိဋ္ဌိခွာခြင်းလို့ရှင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုရှိတိုင်းရထားရမယ်။အဲဒါဖြင့်တောရောကုပဲတို့ဟာအနိစ္စရက္ခဏတ္တလုတ်ွယ်ရရေးဒီကားလို့ရှင်ရှေ့နှရေးရှိပါသူရှိကနှရေးရှိပါသေးလားဆိုတော့ဥစ္စာကရေးရင်းဆက်ရတယ်နော်ဥပဒနာလုံးမှကျန်သူရှိကအရေးပဲနေရှိတယ်။အဲဒီနှရေမပါပဲနဲ့လုတ်ခဲ့တယ်ဓမ္မတို့။ဘုသူနဲ့ကထုတ်ပြန်တယ်ဘုသူမှမဖို့မရဘူး။နောက်ဒါတွေပြင်ပေးမှရတယ်။ခိုင်းတဲ့ဓမ္မတို့ဝေဒနာငါဖြစ်နေရင်ပါလိမ့်ရှိတယ်။ဟုတ်ပါဘူး။ဒါကလည်းဝေဒနာငါပဲငါနာတာပဲငါကောင်းကြတာပဲဟုတ်လား။ငါလည်းလူရှိတာပဲဆိုလို့ရှိရင်တက္ကရာလေးဒီနာဖြင့်ဘယ်တော့မှမပြောက်တော့ဘူးဆိုလို့ရှိရင်ဒီနာပြောက်ပြီးဒီကလာကျုပ်ပြန်ကျောက်ပြီးဒီနာဖြင့်ဘာမှမဖြစ်တော့ဘူးဆိုရင်အင်းဒါဖြင့်ဓမ္မတို့ဒီလေးတွေသုံးခုရှိနေဖြင့်လက္ခဏာရဲ့သုံးပါးကိုအပေါင်းကြိုးစားညာတော့လေဘုန်းကြီးဓမ္မတွေမိုင်းညာပုံညာရမည်မဟုတ်သေချာမှတ်ပါအဲ့ဒီနည်းလို့အခြေကြကြနာတဲ့တင်းတဲ့နေ့ဆိုတာဖြင့်ရှင်းရှင်းလင်းလင်းနဲ့အော်ဒီနေ့ငါလက်လက်သွားရင်ကိုကျိုးနေတာပဲလို့သူပြည့်ချက်ဒီနေ့လက်လက်တဲ့ဓမ္မတွေကကိုကျိုးနေဘာကြောင့်လဲဆိုတော့ဥစ္စာဥပဒနာလှုပ်လှုပ်ဆိုနေသူရှင်းနာရတွေကရှင်းရှင်းရှင်းရသိရမှတ်เสียရှင်းရှင်းကြတွေကအများကြီးရှိဘူးရှိပါလားနောက်ဒါတွေမပါဘဲနဲ့လှုပ်နေလို့ရှိရင်မင်းလည်းလောက်ရမရဘူးအဲ့ဒါကဓမ္မတွေအင်းဒါပြန်အနိစ္စဒုက္ခနာတ္တမရှိဘူးဘာဖြစ်ရမလဲဒိဋ္ဌိသုံးမျိုးဆိုရမလားဟုတ်လားဒိဋ္ဌိဆုံးမှကျန်လို့ရှိရင်ဘာနားလည်မှာဖြစ်တတ်တယ်ဒိဋ္ဌိပရိစ္ဆေသုံးပါးနားလည်ခန္ဓာဤပရိစ္ဆေသုံးပါးစာပရိစ္ဆေသုံးပါးကိုမဆိုလိုဘူးဒါကြောင့်ပါတယ်ခန္ဓာဤပရိစ္ဆေသုံးပါးစာပရိစ္ဆေသုံးပါးမလိုပါဘူးဒါကစာပရိစ္ဆေသုံးပါးဆက်ကလေးလေးချက်ခိုင်းရတာပဲဒါကြောင့်အဲ့ဒါစာပရိစ္ဆေသမုပ္ပါဒ်ဘယ်လိုတော့မနေ့ကပြေဆက်သမုပ္ပါဒ်အမှန်အရေးကြီးတော့တယ်ဆိုတော့ဆရာဓမ္မကြီးပေါ်လွန်လာတယ်။ပေါ်လိုက်နော်။တိုင်းတရားဓမ္မကဘုရားကတရားပြောနော်။ပရိသတ်များကြားကြရတယ်။ကြားတယ်။အင်းဘယ်လိုကြားကြလဲ။ဘုလိုမေးတယ်ကလူသိကကြားကြလားလူရှင်းကကြားကြလားလို့မေးလို့ရှင်းတယ်လူရှင်းကကြားတယ်လို့ဖြေချက်။မှန်ပါဘူး။လူရှင်းကရုပ်ကြောင်ရှင်းတာလားနားကြောင်ရှင်းတာလားလို့မေးကြည့်မရပါဘူး။ဒါဖြင့်နာကြားစိတ်ပဲ။တပည့်ကြား။ဒါဖြင့်ဘုရားဓမ္မတို့ဘုန်းကြီးတော်ကကြားတာနားရမှာကြားစိတ်ကြီးဆိုတော့ပတ္တဝိညာဉ်ပေါ်တယ်မှတ်လိုက်ရှင်။အမှန်ပါ။အင်းဒါပြိဿမှုပါစ။ပြိဿမှုကစပြီဓမ္မ။ကြားတဲ့စိတ်ကလေးမျိုးပေါ့။မှန်ပါဘူး။
ဘုရားကြီးကလည်းကြားကြတယ်။အဲလူတွေကကြားတယ်လူရှင်ကကြားတယ်လူရှင်ကကြားတယ်လူရှင်ကကြားတာလူရှင်ကလည်းရုပ်ကကြားတာလားတဲ့လူရှင်ဆိုတာကဘာရမကလူတွေကြားကြည့်တော့ရုပ်ကြီးတဲ့ကြံတာကနန်းချုပ်သွားတယ်လူတွေပြည့်ချင်။အဲဒါနန်းငါးကြားတယ်ဆိုတာမသိကြဘူး။ဒါမေးတာရင်ကြားစိတ်ဆိုဆိုတော့နန်းငါးကြားတာပေါ့။ဒါကရုပ်ရှင်ကဘာအစကြားတဲ့ဝိညာဉ်ကရှင်းလားရိစ္ဆာကနုပ္ပါစရိစ္ဆာကနုပ္ပါစကြားတဲ့ဝိညာဉ်ကအော်နိမိတ္တနာမှာယခုခန္ဓာပရိစ္ဆာကနုပ္ပါစဆိုတာတရားသစ်ပေါ်သွားပေါ်လို့လားပေါ်လို့ရုပ်ဆိုင်ကပေါ်လို့လားပေရှားစဉ်းစားပြန်တာကမတ္တုဆာအလွန်ကြီးကြီးနေတယ်ဆိုတာသိကြတဲ့ပုဂ္ဂိုလ်ကအလွန်ကြီးကြီးနေတယ်ဆိုလို့ရှိရင်ဆရာကြီးဒီတိုင်းကြီးတွေကလားအော်သူတွင်မူရေးကြီးတွေကလားဖားရမှာပါလားဆိုတော့သူနဲ့ချားလိမ့်မယ်ဟုတ်လားပါတွင်မူရေးကြီးမျိုးလို့သူနဲ့ချားလိမ့်မယ်မျက်နှာလုံးချင်းဒါအခုပြောတဲ့အတိုင်းအရင်မရှိကြဘူးသူတို့ဖြစ်နာနေရတယ်လို့ဆရာတော်မင်းကဆရာဖုန်းကြီးပြောတယ်ဆိုမကြိုက်ပါဘူးသူတို့ဖြစ်တရားနာတာမကြိုက်ပါဘူးဘယ်ကြလားမှန်ပါလားသူတို့ဖြစ်တရားနာတော်တယ်မကြိုက်ပါဘူးလေဥပ္ပဒေတရားနာတာဘာဖြစ်လို့ဘုရားမကြိုက်ကြတော့နေတော့တောင်းတော့တောင်းပါရဲ့ဓမ္မတို့နိဗ္ဗာန်မရောက်ဘူးရှင်းမလားတောင်းတော့တောင်းပါရဲ့နိဗ္ဗာန်ရောက်တည်တာမကောင်းဘူးငါ့အတူတူပဲရောက်ပါတယ်သဘောကျလားနိဗ္ဗာန်တော့မရောက်ဘူးအဲယခုလိုခန္ဓာထဲမှာကြားတဲ့စိတ်ကလေးပေါ်တာဟိုးကြားကြရတာဆိုတော့ကြားပါတယ်ဗျာဘုရားကြားတယ်နာရဲကြနာငကြရတာရုပ်ကကြနာငကြရကြားတဲ့ဝိညာဉ်လေးကစပြီးဒီကလာမဖြစ်ဘူးလားဖြစ်ပါရဲ့ဟောတောင်းနေတယ်ခင်ဗျားတို့ကနာဒီစိတ်ကစဖြစ်တာကိုယခုချိန်မှာဒီစိတ်ကမစဘူးလားဝါဒီဝိညာဉ်ကမစဘူးအင်းဒီဝိညာဉ်ကစတော့ဘုရားဓမ္မတော့ဝိညာဉ်ဆိုလို့ရှိရင်သူနဲ့ရှင်မရှင်တဲ့နာယုတ်တွေပါတော့မယ်မပါဘဲနဲ့တော့ကောင်းအဲဒီနေ့ကျုပ်ကဖြစ်တဲ့နိုင်ငံတော်ပါလို့ရတယ်။အဲနိုင်ငံပါလို့ရှင်ဖြင့်ဒီကြားတဲ့ဆိုတဲ့သက္ကနာဆိုတဲ့သက္ကနာပါခဲ့မယ်မကြောက်ဘူးပေါ့။တန်ခါရနာလည်းပါ။အဲအတန်းနဲ့ဆက်ပြီးတဲ့ဖတ်တာမပါဘဲနဲ့မကြောက်ရဘူး။ဒါကြောင့်ဝေဒနာမပါဘဲနဲ့လည်းဒါသိပါမလား။သိပါဘူး။ဒါဖြင့်ကြားတဲ့ရှင်တရားဓမ္မတို့ဒီနာမျိုးဖြစ်တယ်လို့မှတ်လိုက်ကြပါဦး။ဒီနေ့3 4 5နော်ဘာကြဲ့တရားဓမ္မတွေကမှကြားရင်ကြားရင်ဒါဖြစ်ဘာကြဲ့အဲ့ဒါဓမ္မအရုံးတွေကကြားစိတ်ကြားမဆုံးနိုင်ဘူးဒီလိုဆိုတော့ရှင်းသွားဘယ်လိုရှင်းကြတော့အော်ကြားတာငါလည်းမဟုတ်ဒီလိုမဟုတ်ဒီစိတ်ကလေးပေါ်လာလို့ငါလည်းမဟုတ်သူလည်းမဟုတ်ဒီစိတ်ကလေးကြားတာဘယ်လိုကြားရလဲကြားလို့ကြားတယ်ဘာမှလည်းဘုရားကြားရတာပဲ။ဘုရားကြားကြားတယ်လို့ဆိုတော့အော်ကြားရသေးပြီ။ဘုရားကတောင်းစုပြီးကြားရလိမ့်မယ်ဆိုတော့အော်ဒီနာယုတ်ကလည်းနဲ့ဖတ်တာဝေဒနာတွေနဲ့တောင်းစုပြီးကြားတယ်။ဘာကြားလဲ။ဘယ်မှာကတောင်းစုပြီးကြားကြတာနော်။အဲ့ဒီကြားတဲ့စိတ်ကလေးကိုဘာမှလည်းသိပြီးကြားရတာအော်ကြားရပြီပုဂ္ဂိုလ်တ attva မဟုတ်ပါလား။မဆုံးနိုင်ဘူး။ဘာကြားလဲ။ကြတာဟုတ်ပါဘူး။အဲဒါကလေးရှင်သွားပြီ။ဒါကလေးရှင်သွားပြီ။ဓမ္မတို့ပုဂ္ဂိုလ်တရားဟုတ်သေးရဲ့။ကြားရစစ်ကလေးရှင်း။ဒါကကြားရတယ်။ကြားရစစ်ကြားရတယ်။ပုဂ္ဂိုလ်တရားများဟုတ်ကြတယ်။ကြားရမင်းမှလာမယ်လေ။ကြားရစစ်ရောဗျာ။အကျန်တဲ့ရှင်ကိုပေါ်လာတဲ့ကြားရစစ်ကဒီကအတန်နဲ့တက်ရှင်ကိုပေါ်လာတဲ့ကြားရစစ်ကအတန်နဲ့ကြည့်တော့ဤတက်လာရမယ်ဆိုတဲ့သက္ခာနာနဲ့တိုင်းနဲ့ကြားစိတ်ကိုပေါ်လာတယ်ခင်ဗျာလို့ဒါပဲဆိုရရှိတယ်။ဒါပဲကြားတယ်။တိုင်းနဲ့ကြားစိတ်ကလေးကသူကြည့်ပေါ်နေကြလားလို့မေးတော့အော်သူနဲ့ချုပ်ဖို့ဖြစ်တဲ့နာယုတ်သလနာဖတ်တာဝေဒနာတွေနဲ့ကွဲပေါ်တယ်လို့မှတ်လိုက်စမ်းပရိစ္ဆေကတော့တန်းနေကြတယ်ဗျာ။တန်းပါဗျာ။သမဏေကဘုရားရှင်နဲ့ဆုံးလိုက်တော့တခုတည်းဖြစ်သွားပြီ။ဟုတ်ပါဘူး။နာယုတ်ကတော့ငယ်။တကောင်းလေးဆုံးလို့ကြားတာနော်။နာယုတ်ကဆုံးလို့ကြားတာနော်။ငါကနေဆုံးကြားပါဗျာမကြားနိုင်ဘူးဆိုတာသူပြေချေမှတ်ကြစမ်းပါဒါရင်ကြားတာဒကာဒကာတို့မှလည်းကြားရစ်သေးတာအင်းနေကြပြီဒကာတို့မှအော်ကြားတာပုဂ္ဂိုလ်တတ်တော်ဟုတ်ပါလားကြားရစ်ကလေးတတ်တတ်ပါလားလို့ဆုံးရှင်ရှင်းထားလိုက်စမ်းပါနော်ကြားပြီဒကာကဒကာတို့မှလည်းဒီကားလို့ဆိုလို့ရှိရင်ဒါဖြစ်တော်ဆိုလို့ရှိရင်
ကြားတဲ့ဗံလေးသဘင်လည်းဖြစ်ချက်တော့သဘောကျလိုက်တာဆိုတဲ့တဏှာလေးမှာအဲဒါအဲ့ဒီတဏှာလေးဆိုတော့ဒီဘက်ကကြားတဲ့ငါးခုရှိသေးတယ်မရှိတဲ့ကြားတဲ့ငါးခုကမြင်းစရာမမြင်ဘူးမမြင်တာသိတဲ့ဖြင့်တော့ဩကြားပြီးတက်တာပဲငါးခုစလုံးဆိုတဲ့ဖြင့်ပက္ခရာဒိဋ္ဌိဆိုတာရှင်းသွားတယ်ရှင်းပက္ခရာယေကုသနဲ့ရှင်းပါရှားတဲ့ငါးခုရှိသေးရဲ့ရှင်းပါအဲဒါကြောင့်ဒေရိဋ္ဌိရှင်းသွားတယ်ပက္ခရာဒိဋ္ဌိရှင်းသွားတော့ဩမြေကျဘုရားဓမ္မတို့အမှန်တရားကျသွားပြီဒါပေရာပိတ်တယ်အပေရာပိတ်တယ်ငါးခုရှားတဲ့တဘောလေးရှားတဲ့နာမကလေးစိတ်ကလေးပဲလို့မဆုံးနိုင်ဘူးဒါမေးတာလည်းရှင်းတယ်အဲဒါပုဂ္ဂိုလ်ကတော့ပြောက်ခဲ့တယ်အဲ့ဒီမှာသာသနာတက္ကရာကြီးကြောက်ကြတယ်ဥက္ကမ။အဲ့ဒါကိုရှားတဲ့စိတ်ကလေးကချုပ်ပြောက်သွားပြီပဲ။ရှားလို့ကောင်းတာကြီးပေါ်နေ။မဟုတ်ဘူးလား။အင်းရှားလို့ကောင်းတဲ့သဘောလေးနဲ့တရားဓမ္မတွေအသက်ရှင်နေတဲ့ဆိုရင်တော့ကဘယ်လိုလဲ။ရှားတာနဲ့အသက်ရှင်။အခုတော့ကောင်းတဲ့အသက်ရှင်။ရှားလို့ကောင်းတဲ့နာမည်နဲ့အသက်ရှင်။သဘောကျလား။ရှားလို့ကောင်းတဲ့နာမည်နဲ့အသက်ရှင်နေတာ။အော်ခဏကဒါကဒကာဥစ္စာမှာကြားတဲ့ဒကာဥစ္စာမှာကြားတဲ့ဒကာကုမြတ်ရှိရှိသေးမရှိတော့ဟောတရားတင်ပါဘူးဗျာတရားဆိုမှတရားဥစ္စာထုတ်လာတာမြင်လိုက်ဘူးမြင်ပါလားဗျာဒါရင်ရင်တရားကခိုင်နေနေတယ်အရင်ကြားတဲ့ကလေးခိုင်နေနေတယ်လို့ယူမလားမယူတော့ဘူးမယူပါဘူးအဲ့ဒါပဲမယူတော့ဘူးလို့ယူလိုက်တော့ရှင်အာရုံကျနေတဲ့ဒကာဓမ္မတွေဗာဒိဋ္ဌိရှင်သွားတယ်ဆိုတာသဘောကျသတ္တရာရှိခံရတယ်အရင်ကြားလိုက်ခေယူလို့ရတယ်ဒါကဗာဒိဋ္ဌိရှင်သွားတယ်အော်နေရာကြိုက်ဒိဋ္ဌိကမင်းရှင်တယ်အတိတ်ဆက်ကကနားလေလို့နော်သူကအောင်ဗာနားလေလို့ပရိစ္ဆေကကနားလေလို့ဗုဒ္ဓဘာသာတွေဒီရှင်ကြီးရောက်သွားတယ်နားမရောက်ပါအင်းဒါဖြင့်ဥပဒနာအခုရှုဖို့ကဘုန်းကြီးကမဟောသေးဘူးရှင်ရင်းကဒကာဓမ္မရှင်ဘောတန္တရာကဆွဲလာတဲ့ဒိဋ္ဌိသုံးမျိုးကိုခွာပေးလို့မရှိဘူး။ဒါကလည်းဗာရိခန်းဒိဋ္ဌိသုံးမျိုးခွာနေရရောက်လာရှိအောင်မဟုတ်ဘူး။ဒါအရင်ရှင်းပေးရမှာ။သဘောကျလား။ရောက်လာရှိအောင်မဟုတ်ဘူးဥက္ကမကြီးကရောက်လာမင်းဒါလို့ကတာရှိကဆိုတာမဟုတ်ဘူးဒီချင်အား။ဟုတ်နေကငါဥက္ကမကိုရှင်းနေပြီလား။ဘာကြောင့်ဒိဋ္ဌိဆိုင်ရာမျိုးရှိနေလို့ဘယ်လိုမှတော့မရ။ရမ်းနေမှာဒိဋ္ဌိဆိုတာကဗုဒ္ဓဘာသာကိုမတ္တဖို့တားဆိုတာယုံကြည်တယ်။မတ္တဖို့တားရှိတယ်ရှိနေပါရဲ့သားနဲ့တရားဓမ္မတွေကမတ္တလို့လို့လို့ရှင်နည်းနေချက်ကမရနိုင်တာမသေးကြဘူးလား။အဲဒါကြောင့်ဆရာကောင်းမနာကောင်းများရှားရပါနီးကောင်းလမ်းကောင်းနီးမှန်လမ်းမှာနီးကြံလမ်းကောင်းအစဉ်လိုက်ကြရတဲ့ဟုတ်တယ်မှန်တယ်ဟောတာပြောတတ်တယ်ဆရာနဲ့ဆရာရောက်ရမ်းလာလို့၄ရက်၄ရက်တိုင်းနေမှာလားဥရကမှာတယ်မှာတယ်အဲ့တော့ဘုရားမြတ်ကတထပရိယိတဘောဆိုပြီးတော့မှာလိုက်တဲ့ဆေဆေတရားဓမ္မတို့ဘုရား၄ရက်၅ပါးနေတာ၄ရက်၄ရက်ကြောင့်မှာတယ်သဘောကျဘယ်နဲ့ရောက်မှာရမ်းကျင့်လို့မရမှာဆိုချာလို့ပြောဗျာရမ်းပြီးနေကြအိစ္ဆဒုက္ခနာတ္တရှိကဝိစိတ်လို့ငါကအိစ္ဆမှန်တယ်သူဒီအဲပရိသတ်များဖို့ပဲရည်ရှိနေလို့ရှင်ဥက္ကမဘာအိဋ္ဌနဲ့အိဋ္ဌအိဋ္ဌနဲ့အိဋ္ဌဘုန်းနဲ့မှရှိတဲ့ညာနဲ့ကိုက်သေးမကိုက်တာပါလိုက်တာဥစ္စာပြန်တာကိုဘယ်နဲ့ဆိုကြပါပါဥစ္စာပြန်တာကကြောက်မှာဆိုလို့ကြည်အောင်ကြည်မအောင်လို့ဆိုရတယ်ရဆက်ကြပါရစေတယ်တရားဓမ္မတို့တိုင်းဆရာရှာတို့ရည်ကြည့်တော့တယ်ဆိုတော့ပေါ်ကြဒါဖြင့်တရားဓမ္မတို့ကြရအနာလာတူလိုက်ကြားရစ်ကလေးကအဲ့ဒါလေးသိလိုက်သဖြင့်ဗာရှင်သွားတယ်အဲ့ဒါလေးကိုရှင်သွားတယ်အင်းကြားပြီးတော့ကောင်းတယ်ဆိုတဲ့ဆိုတဲ့သဘောလေးကတော့ပေါ်လာတယ်ပေါ်လာတဲ့ကြားတာလေးရှိသေးတယ်အကောင်းဆုံးကနာလေးတော့ရှိတော့ပေါ်လာတယ်ဒါဖြင့်ကြားတဲ့ဒကာဥစ္စာမပေးတော့ပါပါလားကြားတဲ့အင်းဒကာသိပေးတော့ကြားတဲ့ဒကာကိုများရှိအခုကောင်နဲ့အသက်ရှင်နေတယ်။ဟုတ်ပါပြီ။ကောင်းတဲ့စိတ်။အင်းကောင်းတဲ့အစ်ကိုကောင်းတဲ့သဘောလေးကြားတယ်။ကောင်းတယ်ဆိုတဲ့သဘောလေးနဲ့သူသက်ရှင်နေတယ်။မဆိုရဘူး။ဒီအင်းလေးကြီးကသူသိမ်းမှာပဲ။အဲ့ဒါအရင်ကြားတဲ့ဘယ်ဟာဥစ္စာမျိုးမရှိပါထောက်လိုက်လို့ရှင်းတယ်။အခုသက်ရှင်နေတာလည်းအချိန်ကြာဖြစ်နေတဲ့တွေ့။ဘုရားတို့အားလုံးကပုဂ္ဂိုလ်တို့မှာ
ပြသွားတာလားအကြောင်းကျိုးဆက်နေသေးလားဘာလို့လဲကြားတဲ့စိတ်ကအကောင်းဆုံးရတဲ့စိတ်ကိုကျေခွန်ပေးခဲ့တယ်မှန်ပါတော့တပည့်ကအဲ့ဒါကိုလည်းသိနေတယ်ဆိုတော့ပြတ်တာတော့ဟုတ်သေးရဲ့ဟုတ်ပါဘူးမြဲတာတော့ဟုတ်သေးရဲ့ဟုတ်ပါဘူးဒါဖြင့်ပြတ်သွားတာမြန်ဖြစ်တယ်တရားဓမ္မတွေမင်းသတ္တရာဒိဋ္ဌိပတင်သေးဘူးလားနောက်ပေါ်လာတာမြန်မဖြစ်လေဥစ္စေရာဒိဋ္ဌိဆိုတော့ပြတ်သွားတာအခုပြတ်ကြလားပြတ်ပါဘူးနောက်စိတ်ကလေးတော့တက်ရှင်းဒါဖြင့်ဒိဋ္ဌိဆုံးမျိုးရှင်းရလားပြတ်ပါဘူးဘာနားလဲလို့ဟုတ်မြေကြိုက်နော်မြေကြိုက်တရားဓမ္မတို့ဘယ်နဲ့ကြောင့်ဒိဋ္ဌိသုံးမျိုးကိုဆရာခွန်ကြီးနိုင်တမသဘောကြည့်သေးပါဘူးဒိဋ္ဌိသုံးမျိုးရှင်းသွားပြီကြားတာဘယ်လိုမျိုးမလဲတဲ့ကြားရှိဆရာဟုတ်လားကြားပြီးတဲ့ခါကြားတဲ့ကလေးချုပ်သွားပြီးတော့ဝေဆိတ်တော်ဘုံမျိုးမဲတဲ့ခါကျတော့ကောင်းတာဆိုတာလေဝေခန်းနေတဲ့စိတ်ပေါ်လို့ဆရာမဆိုနိုင်ဘူးလားဆိုနိုင်ပါတယ်အင်းဒါနဲ့ကြားတဲ့သဘောလေးဟာခိုင်ရဲ့လားမခိုင်ရဲ့လို့ချုပ်တယ်အဲ့ဒါကလည်းလို့ချုပ်ကြမြင်လိုက်ကြတယ်ဗာရီကြီးရှင်သွားတာတောက္ခရာရီကြီးသိရှာခြင်းဘာလို့ဒါကျက်ကျက်ကြီးဟန်းတာကတောက္ခရာရီကြီးရှင်တော့မခိုင်ရဲ့လို့ချုပ်သွားတာနဲ့မြင်လိုက်ကြတယ်တောက္ခရာရီကြီးခိုင်ရဲ့လို့ယူတဲ့တောက္ခရာရီကြီးဒကာဓမ္မတွေမှာပြိစ္ဆာဓမ္မဘက်ကချုပ်ပြလိုက်တာနဲ့ဥက္ကမောင်ရှင်ဆက်ပါလားကိုယ်ချုပ်ပြလိုက်ပြီချုပ်ပြပါလားဒါကအခုကြားတော့ဘယ်လိုနဲ့သက်ရှင်နေတယ်လို့ဘုန်းကြီးဒကာဓမ္မတွေမေးတော့အကောင်းဆုံးဝေခန်းနဲ့ဒါရတော်လေးနဲ့အသက်ရှင်နေရခြင်းလောကဒါလေးပေါ်လာတာထောက်လိုက်တဲ့ခြင်းလေ။အော်အရင်ကရှုပ်သွားမှနောက်တော့ကအကြောင်းကျိုးဆက်ထားခဲ့သေးတယ်လို့ရှင်လောကဒါနောက်အကြောင်းကျိုးဆက်တဲ့တရားလေးပဲလို့သိလိုက်တဲ့ခြင်းဥစ္စေရာလေးကြီးကိုရှိသေးတယ်မရှိဘူးပြတ်သွားတယ်သိပြီးပြတ်တာပဲလို့ရှိသေးတယ်အရင်သိချုပ်ပြီးနောက်သိမလာဘူးလို့ရှိသေးတယ်ဒါဖြင့်ဘုရားဓမ္မတို့တက္ကရာလေးကြီးကိုပြုတ်ပါပြီယနေ့သက်္ကရာလေးရှိတယ်ပုစ္ဆေရာလေးရှိတယ်ပုစ္ဆေပါဘုရားအင်းဘယ်သူဘယ်သူကြောင့်ပြုတ်ပါလိမ့်မလဲလို့မေးတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်ခင်ဗျားကငါကားတယ်ဘုရားမဘယ်လိုရေးကြည့်ပါလားပါနောက်ကတည်းကဓမ္မတွေဘာနာလေးလို့ဒိဋ္ဌိသမုပ္ပါဒ်ပြုတ်သွားတာပါပါရိစ္ဆေသမုပ္ပါဒ်နားလဲဆာပရိစ္ဆေသမုပ္ပါဒ်မဟုတ်ဘူးနော်ဒီခုခန္ဓာရဲ့ပေါ်တဲ့ပရိစ္ဆေသမုပ္ပါဒ်နားလဲသိရမလားပြပါလားဒါကမလေးကသေးတဲ့ကားလို့မှတ်မယ်။စာပရိစ္ဆေသမုပ္ပါဒ်မဟုတ်ပါဘူးဒကာဓမ္မလေ။ယခုခံလာတဲ့အခုတော်တဲ့ပရိစ္ဆေသမုပ္ပါဒ်နားလေလို့ဒိဋ္ဌိပုံမျိုးရှင်တော့ပါလေလို့ဆိုတာခြေရှင်နဲ့တော့သဘောကျပါ။ကျပါလား။ရှင်းရလား။ဒီစိတ်ကြံစမ်းပါ၊ဒီစိတ်ကြံစမ်းပါ။အေးဆိုရင်ပြောနေတာဒီဒကာဓမ္မရဲ့ငယ်လုံးကပြောနေတာ။ဘယ်လိုလဲဒီဘာလို့မလို့ဆိုတော့အော်သူတို့ကဒီလိုကြီးကုန်ရှိနေတယ်တခုခုရှိနေတယ်မရှိနေလို့ရှိရင်ဒီဓမ္မတွေကဒိဋ္ဌိကဓမ္မဘာနာဒီတဏှာသောတင်နာဝံရှိတဏှာသောတင်နာဝံချန္တနာတိဒုက္ခပမုစရိဒိဋ္ဌိကွဲထားလို့ဒိဋ္ဌိရှိနေလို့ရှိရင်တဏှာကဖြင့်မင်းတို့ကိုတန်ခါရတဲ့ပြောတော့မယ်ဒိဋ္ဌိရုပ်ရှိသားပြီလေဒိဋ္ဌိရုပ်ရှိသားလို့ရှိရင်တဏှာရေကပြောတော့မယ်ပြောလို့ရှိရင်ဘာဘာယုံတမ်းလုံးပြီးတော့ဝဲရကြတော့ဒီဘက်ထွက်လိုက်ဒီဘက်လာရလိုက်နဲ့ဝဲကမလွယ်ကြဘူးလေဘာမှမလုပ်ကြဘူးဒါကြောင့်ဒိဋ္ဌိကြီးကကျိုးချီထားရတယ်ဒီခန္ဓာကြီးကဒိဋ္ဌိကြီးကကျိုးနဲ့ချီပြီးတဏှာရကပြောလို့အယုံနာပါရီကဝဲရရောက်သွားပြီးသမားပြင်မြုပ်ဖို့လာတင်ကြပြီတော့ဆိုတာသိရချင်ရဟုတ်လားဘာလို့ကြက်ချက်ကောင်းလဲဒါကြောင့်ငါတို့ဒီဝါရီနဲ့ဒီဝါရီနဲ့ခန္ဓာကိုယ်ကျမ်းမာရေးပေးနဲ့အချိန်မပေါင်းကြစီပါနဲ့တရားဝင်ကတော့ဒီခုပြောတဲ့ဒိဋ္ဌိသုံးခုရှိနေလို့ရှိရင်ဘုန်းကြီးရှင်းပြနားရသူတွေမရောက်ဘူးလို့ဘုန်းကြီးမဟောပါဘူးဒါနဲ့ဒီတိုင်းလေးကြားရောက်ကြတယ်ရောက်ကြရောများကြတယ်မိစ္ဆာမရောက်တဲ့ဆိုပြန်လဲနေတယ်တပတ်ကမိစ္ဆာမရောက်တဲ့ဆိုပြန်လဲနေတယ်ဘယ်လိုအောင်နဲ့မှာတော့လို့ဒကာဓမ္မတွေကမဲတော့လို့ချင်းသူပြေတယ်ကမဟုတ်ဘူးလို့ရတယ်ပြတ်တယ်ပါဘယ်နဲ့ကြောင့်လို့ဆိုတော့ဟိုဒိဋ္ဌိဒိဋ္ဌိကဆွဲပြီးကြလာချလိုက်လို့ဗျာသူ့ပြီးတော့တက်ပါရဲ့ဒိဋ္ဌိကဆွဲချလိုက်လို့မစွန့်နိုင်ဘူးဒါနဲ့တရားစေနာကံတွေကတော့ဟန်တောင်းတလိုက်တာအတန်းတန်းနဲ့အချိန်တော်လဲပုံပါရောဒိဋ္ဌိကဆွဲချလိုက်ဆိုတော့အမှန်မနစ်နိုင်ဘူးအဲ့ဒါကဒကာဓမ္မတွေကဲဒါနဲ့လောက်ကြကွာသူရတဲ့ဆောက်ကြကြက်ပြီးအဲ့ဒီကနေနိဗ္ဗာန်ကြွားကြကွာဆိုပြီးဒိဋ္ဌိချုပ်ပြီးတင်တာဗျာ
လဲလို့လားဒိဋ္ဌိဆိုပြီးသင်လိုက်ကြလို့ကြံကြရရှိသေးတယ်အမှန်တရားယုံကြဘူးလားအေးဒါကြငယ်တဲ့ပုဂ္ဂိုလ်တွေရှိတဲ့ပုဂ္ဂိုလ်တွေတော့မယူကြနဲ့ဩဒုက္ခနားလဲလိုက်တဲ့တရားတစ်ခုပဲအမှန်တရားယုံကြည်ရဲ့ရှင်သူပါဝင်ပါလားဆိုတာကိုဖြင့်သိချာမှတ်ရမယ်ဒါနားလဲလိုက်တဲ့တရားလို့မှတ်ရအောင်ဘာကြရအယုံကြည်တဲ့တရားလို့မှတ်ဒီကံဒီကံနဲ့ဘုရားဓမ္မတွေအမှန်တရားကံကပြည့်ရကံကြတာလည်းဘုရားကမှန်ကဥက္ကမောင်းအဲ့ဒါလည်းဘုရားပြောတယ်လောက်ကြမှာလေမှန်လားမဟုတ်ဘူးမှန်ပါဘူးဒိဋ္ဌိမျိုးပဲနဲ့ဆိုလိုက်တော့သူရုံးနေတယ်မှန်ပါဘူးအဲ့လိုတွေရောက်သွားတယ်ဗျပြန်ကြောက်ကြမနာဘူးလားအဲ့တော့လူကတမ်းကဘုရားကတမ်းကဒိဋ္ဌိတော့ဖြုတ်ပြီးတော့လုတ်ပါမဆိုရဘူးလားဆိုရပါဘူးတိုင်းရတဲ့ဓမ္မတွေပရိစ္ဆေကနေကနားလိုက်ရတာဒိဋ္ဌိကမျိုးပြုတ်သွားပါလေဒါဖြင့်ဘယ်ရမလဲခဏရဆရာကြံသိမ်းရဆိုတော့ထမွန်ရနော်ဘုရားကလည်းလုံးလိုက်ကြံရှေ့ဘင်းကဘာလို့อ่ะဒိဋ္ဌိဆုံးလိုက်ကြံဘာနားလဲအောင်လို့อ่ะဘုရားကြံပြုတ်ဆက်ဘာလို့ဆက်ပြုတ်လဲအဲဒီတရားမျိုးနဲ့ဒီရှင်မျိုးမှာမနာရလို့မပတ်ရမတွေ့ရလို့မကြုံရလို့ရှိရင်ချင်းဘုရားဓမ္မလေးနာကြည့်ပဲဆိုတဲ့ဒိဋ္ဌိတန်နိုင်နော်ငါလုံးငါရမှာပဲဆိုတော့တတ္တရာဒိဋ္ဌိကြီးနဲ့မရဘူးရောမဆိုဘူးပေါ့ဗျာငါလုံးငါရမှာဆိုတော့တတ္တရာဒိဋ္ဌိကြီးဟိုမှာလည်းငါဒီမှာလည်းငါပဲတတ္တရာဒိဋ္ဌိကရှင်းနေဘူးလားရှင်းပါပြီငါလည်းကိုယ်နဲ့ငါဟုတ်ပါဟုတ်ပါပဲဆိုတော့တခါကျလူလာကျလာအောင်ပါအဲ့ဒီကတော့ဥစ္စရာဒိဋ္ဌိတော့မသွားဘူးလားအဲ့ဒီဒိဋ္ဌိမပြုတ်တဲ့ကာလပတ်လုံးဒကာရမတို့ဒါနပြုတ်လေအဲအဆုံးဖြစ်အောင်ကျုံပြီးကြမ်းကြမ်းလေဝိပါဒနာလောက်ကြတော့လုံးဝမခုံရလို့မှတ်လိုက်တော့ကြဝိပါဒနာလောက်ကြတော့လုံးဝမခုံရလို့ခွင်းတော့မိခါရှင်မင်းရဲ့ကမမမတွေကိုအရင်ကိုပြောနေတာအဲ့မှာအရင်ပြောနေတာပဲဒါတင်သေးဆိုတော့မှတ်နေတယ်နော်အာရမဂါရမတွေသေသေးသိသိပြောနေတယ်လို့ခင်ဗျားတွေယူလိုက်ရင်ငါလုံးဟုတ်ဘူးဝိပင်ကြီးကဒါမထုတ်ခဲ့ဘူးသုခကြမဟုတ်ပါဘူး။ဘုရားကဘုရားကတော့တန်ခိုးနေတာလေ။ဒီကရယ်။တန်ခိုးနေနေရှင်းလိုက်ပြီ။အဲ့ဘယ်နဲ့တော့နေတယ်ဆိုတော့ဒီကရယ်ရှင်းကြတယ်။ဒါဖြင့်သူကတော့ရေးကြည့်တာကဗေဒိကဉာဏ်နဲ့လိုက်တာ၊နှိစ္စဒုက္ခဒုက္ခနတ္တနတ္တနဲ့လောက်ရှာပါတယ်။ဒီလိုမျိုးကတခုမြင်နေတယ်ဥက္ကမောင်ရ။မှန်ပါပါဘူး။ဘယ်နဲ့တော့သူ့လိုဖြေပေါက်ပါ။မှန်ပါဘူး။ဒါကြောင့်တော့ဒိဋ္ဌိမပြုတ်လို့ရှင်းဒိဋ္ဌိနဲ့ညာကပြင်ရင်လည်းမပြုတ်တော့ဘူးအောင်သိချင်ရင်တော့ရတာရတာဝိသုထုတ်ကြအောင်တယ်ဒကာဓမ္မနော်ဝိသုထုတ်ကြအောင်တယ်အဲ့ဒါတို့တည်းရှင်းနိုင်မှာဒကာဓမ္မတွေရှင်းနေရင်နားလည်နေဖို့သိရကြည့်ပါအဲ့ဒါချင်းဒါထုတ်သွားရောကြားတဲ့သဘောလေးထုတ်သွားပြီးကာလကောင်းတယ်ဆိုတဲ့သဘောလေးနဲ့ဒကာဓမ္မတွေမနေကြဘူးအင်းဒါလေးကသိရှင်းလားဒါကြောင့်အရင်ကြားတဲ့ဓမ္မတရားသိဖို့သင်ရပါဘူးအခုသင်ကောင်းတာကိုပန်းနေတဲ့ဓမ္မတရားဇာနဲ့သက်ရှင်ကောင်းတယ်ကောင်းနေသိနေသက်ရှင်ဘာကြကြားတဲ့ပုဂ္ဂိုလ်တရားရှင်အင်းအခုနောက်ကြအောင်ပါနောက်တစ်ခုတော့သက်ရှင်နောက်သိနေသက်ရှင်ဘာကြကြားကြရတာလားအခါကြားလိုက်ပါကြားရတယ်သူကစိုးစိုးရမ်းနေတယ်ဆိုတော့ကြာနာမတက်ကထုတ်တော်ဘူးရှင်းရမယ်ပဲရှင်လေးမှန်ပါဘူးအင်းတ냐သေးတော့ဘူးမရှိပါဘူးမရှိပါဘူးခေတာရှင်းလာမယ်ကလာဒီကတော့ကျုပ်ကလည်းကြားပြီဒီကလာလုတ်တာတော့မယ်ဆိုတော့တာယကံဒီကနေ့သက်ရှင်တယ်မရှင်းဘူးအင်းရှင်းလာမှာပါဖြစ်ရှင်းလာတယ်ရှင်းလာသေးတယ်ဟောဒါဖြင့်ဓရမကိုကြားရဆိုလို့ရှင်ဉာဏ်နဲ့ကြားတဲ့ပုဂ္ဂိုလ်ရင်သေးတယ်အင်းတောင်းတာတော့တောင်းတာဆိုတော့ဆိုတာဒုတိယပေါ်ပြီးဒုတိယဇေယျံကျောလန်းနာကတတိယပေါ်ပြီးတော့တတိယဇေယျံကအဲအဋ္ဌကတရားလေးကဆိုတော့ကာမဘဝဆိုတော့ကာယဘဝကြီးကခင်ဗျားတို့ကာမဘဝကိုဥပါုံနဲ့ရေးထားတာကအင်းဒေဝအကျိုးပြမှာလေးကြီးကဖုတ်ခူးတဲ့ယခုကာယကံကြီးကံကိုဆိုတာဒါကြောင့်ယခုလည်းကာကာယခုဒီကကဆက်တာဘာလဲဒီကဒုက္ခဝေဒကဖြစ်တာဘုရားအဲဒီဒုက္ခဝေဒကခါလာနေဆိုပြီးသူ့ကိုရှာဖြစ်လာတာကအဲဒီကာယကံဒီကံနဲ့အသက်ရှင်နေတာဒါကြောင့်ကာယကံဒီကံနဲ့အသက်ရှင်ပြီးသွားလိုက်တာရှင်လည်းမနေဘူးပြည့်တဲ့ရှိကိုကားလိုက်တယ်ရှင်ဒီကံနဲ့ရှင်သက်ရှင်နေတာဒါကြောင့်ဘာနဲ့သက်ရှင်လဲကာယကံနဲ့ကာယကံနဲ့ဒီကံနဲ့သက်ရှင်နေတယ်
ကိုယ်နဲ့လှုပ်လို့ရလို့နေဟုတ်ပါဘူးအဲတခါဒီကာယကံနဲ့သေခြင်းနဲ့ဝိဇိကံနဲ့သေခြင်းနဲ့ကာယကံနဲ့သေခြင်းနဲ့ဝိဇိကံနဲ့သေခြင်းနဲ့အမရိကံပြောလိုက်တဲ့ဓမ္မတွေဟမ်ဒီကံနေလားဒါဘယ်နည်းဥစ္စာကံနဲ့အလုံးလုံးနေတာကြတယ်ရှင်ရေကဘယ်နောက်ပြီးပြီလဲမြင်နေသေးပြီဆွေလန္နာတေလက္ခဏာပြီးပြီဆွေလန္နာပြီးပြီအခုအထုံကာယကံဝိဇိကံနဲ့ပဲအချင်းဒီလိုကြရတယ်ဆိုရင်တော့လွဲတော့ရှင်းရပါလားအေးဒါကြောင့်ဒီဘက်ကစပိဿနာကတူနှစ်သုံးလေးကြာတရားဓမ္မတွေယနေ့ဟောပါတယ်ဟောပြီလားပြန်မကြွားပဲနှစ်မှလို့ရမလဲတိုင်းမှဆွဲလာနေငါ့မှာအထုဆိုတော့ဘာရမ်းကြည့်ရတယ်ပြန်မကြွားတော့နှစ်မှလို့ရမလဲတိုင်းမှဆွဲလာလို့လေးကအထုတော့ဒီတိုင်းမှလာတယ်ဓမ္မတွေဘာလို့လဲကျားရဘုရားရှုပ်ပြီးဘုရားပေါ်လာအဲလေကနာဓမ္မပေါ်တယ်လေကနာဓမ္မရှုပ်ပြီးဆွေလနာဓမ္မရှုပ်ပြီးအထုတဲ့ဓမ္မပေါ်လာဘူးလားအဲဒီခင်ဗျားတို့ဓမ္မကတန်းနေတာပုဂ္ဂိုလ်မှာပါဘူးရှင်းလားဘာတွေကတန်းနေမှန်ပါတရားတွေကတန်းနေတာပဲယောက်ျားလည်းမပါဘူးမိမလည်းမပါဘူးဆိုတော့ဇာတကတွေရှုပ်နေတာပဲရှင်းလို့လားဘာတွေရှုပ်ပါအဲလေကနာပုဂ္ဂိုလ်လူကနေကဆရာတော်မှချုပ်ပြီးတော့မှလူကနေကမှပေါ်လာဘူး။ဟုတ်ပါဘူး။အင်းဒါနဲ့ဟောကြားတဲ့မှဒီအခုချုပ်ပြီးမှလူကနေကမှပေါ်လာတဲ့ဆိုတဲ့ချင်းခိုင်ရင်လို့လို့ကြားတဲ့ကမှယူရသေးရဲ့။ဟုတ်ပါဘူး။ဟောဒါဒီလိုယူလို့မရတာသိရကြမှာ။ဩဒိဋ္ဌာကြီးခိုင်နေတယ်မဟုတ်ပါလားဆိုတော့သက္ကရာရှိကစဉ်းသွား။စဉ်းသေးဘူးလား။ဟုတ်ပါဘူး။ဒီခုချုပ်ပြီးဘယ်လိုပေါ်လာတယ်ဆိုတော့လူကနေကမှပေါ်လာတယ်လို့မဆိုကြဘူး။ဟုတ်ပါဘူး။အင်းလူကနေကလည်းဓမ္မတော့ကြောင်းကျင်းလားဆိုကျန်လို့လူကျင်တာဆိုတော့ဘာလဲဘယ်လိုလဲဆက်ခွာကြောင်းကျင်းဆက်တော့အတူတူဆိုင်ရတာပဲဆိုတော့မသိကြဘူးလားသိပါပါအင်းဒါဖြင့်ဒီကံချုပ်ကောင်းရလဲဒီမှာစားလို့ရမရှိဘူးလားသိပါပါအင်းဒါဖြင့်ခဏကဓမ္မတစ်ခုတည်ပြီးနောက်တစ်ပါးတစ်ခုနဲ့သက်ရှင်တယ်ဆိုတာမှားပြီမှားအင်းဒီသက်ရှင်တာသိလိုက်တဲ့ဖြင့်သူကကြောင်းကျင်းဆက်သေးတယ်ဆိုတာတော့ချုပ်သွားတဲ့ဓမ္မကအကြောင်းဆက်ထားခဲ့သေးတယ်ဆိုတာတော့ရှင်းဒါပဲအုပ်စေတာလေးဒီကရာဒါချုပ်ပြီးပြတ်တာပဲယူလို့ဟာယူလို့ရတယ်။အင်းဒီယူလို့ပေါ်နေပြီ။တပည့်ကဒါပဲဒုတိယဇန်မျိုးရှင်ပါလေ။အင်းဘာသာလဲလို့ပါ။အော်ဒါဒါပဲဒကာဓမ္မတွေဒုတိယရှင်ပြီးရင်ချင်းနဲ့ခင်ဗျားတို့ဥပဒနာလုပ်ကိုအာဇုမန်နဲ့သာလုပ်တော့ဒီဘုရားမဲ့ရမယ်။ခန္ဓာစားသိင်းရင်လည်းကမေးရှာရမယ်လို့ဆိုတော့ဘုန်းကြီးကရေရင်းစွာနဲ့ပဲကြောင်ခံလိုက်ပါလေ။ဒါမှမဟုတ်ကဲနဲ့လို့ရင်တော့မခံနိုင်ဘူး။တပည့်ကြ။ဘာမှကြောင်ဘုန်းကြီးကသရုပ်ကံရဲ့ခြင်းနဲ့ကျော်ရပါလေမတော်လို့ဥစ္စမောင်ကသရကတည်းကစက်တာပေါ့။နော်။ဟိုမိစ္ဆာတိကြီးဆိုရင်ဓမ္မရည်ရောက်ပြီ။မှားတော့။ဒါနဲ့ဆိုကြ။မိစ္ဆာတိကြီးဆိုတာကဓမ္မရည်ရောက်မဲ့ခင်ဆိုင်နေပြီ။ကျင်းလား။မိစ္ဆာတိကြီးဆိုတဲ့ကဓမ္မရည်ရောက်။ဟောမိစ္ဆာတိကြီးကသုံးခုကံပြုတ်ပြီးတော့ဘူး။တုံ့ပြန်ခင်ဗျားတို့ငုံနေဆုံးလိုက်တော့ဘာနဲ့ပြုတ်ကြတော့လို့မေးတာတမာရည်နဲ့ဆုတ်ဆိုင်ရှင်းလားဒါပြန်ဒါတက္ကရာရည်မဟုတ်ပါဘူးဓမ္မပဲလို့ပြလိုက်တော့တမာရည်နဲ့ဆုတ်လိုက်တော့ငါစရတက္ကရာရည်ကိုကတ်နေသေးရလားကတ်ပါဘူးဒါရီကပြော့သွားတာပဲလို့ပြလိုက်တဲ့ချင်းဆိုင်ရဲ့ခင်ဗျားတက္ကရာရည်ယူနေသေးရဲ့ဟာပြော့သွားတာငုံလိုက်တော့တမာရည်တွေကအင်းတက္ကရာရည်ကိုညှင်းတော့ဘူးညှင်းပါဘူးဒါပြန်မဲ့တမာရည်ကိုဆုတ်လာတာပေါ့မှန်ပါဘူးကျေပြလားနောက်ကျေးဇူးရလေးပေါ်လာတယ်အကြောင်းနဲ့ကျင်းပါရဲ့ဒါကဥဒ္ဒရာလေးကြီးဟုတ်သေးရဲ့ဟုတ်ပါဘူးအင်းဒါကျောင်းဆောင်ဖြစ်တဲ့ကျိုးတရားလေးဒါလေးနဲ့သက်ရှင်နေတာပဲသိသဖြင့်ဘုရားတရားဓမ္မတွေနိုင်တဲ့ဥဒ္ဒရာလေးရှိကိုလဲဒါလေးကသူ့ကျောင်းနဲ့သူ့ကျိုးဆက်နေတာလေးသိသဖြင့်ဉာဏ်နဲ့သိကြဥဒ္ဒရာလေးရှိရှင်မင်းဘူးဒါကဓမ္မလေးကရောက်မလာဘူးဒါပြီးရောက်လိုက်အဲ့ဒီဓမ္မလေးရှိနေမှာနောက်ပေါ်တဲ့တရားတွေရှုချတပည့်ကြဒီသမားလေးတွေမှာသိချာရကြက်ကြံလာရှုချလိုက်လို့ရှိရင်တော့ဒကာဓမ္မတို့ပေပူချာရခုခဏကဒုတိယရှုပ်လိုက်တုန်းကရှင်းနေတယ်ဒုတိယရှုပ်ပြီးမှပိုင်ပိုင်ရင်ရှင်းရတဲ့တွေ့မမရကိုမရမရှိပါဘူးပထမတည်းဒုတိယရှုပ်တွေကသမားလေးကြီးဖြစ်နေလို့ဟာလားပါဘယ်ကမှဘယ်လောက်ရှင်းလဲရှင်းပါလားနောက်ကဒကာဓမ္မတွေသဘောကျကြမကျတော့ပေပူချက်နားထောင်နောက်ရက်ကျမှနားလဲနောက်ရက်ကျမှဓမ္မနားမလဲသေးလို့ရှင်းရင်ဖြင့်ငါတို့ပြည့်တဲ့ကံနဲ့ငါတို့ဆောက်ပြည့်တဲ့ဒီလဩစိတ်မချရသေးပါလားဆိုတော့မှတ်ရပါလားမှတ်တယ်ဘူးလားမှတ်တယ်ဆိုတော့ဒီကားပြီးတော့ဒီပါ
ဒါနာတဲ့ဘုရားလုပ်ကြဥစ္စာပြန်ဩခိုင်မြဲတဲ့ဒါနာခိုင်မြဲတဲ့ဒီကဆိုတော့ဒိဋ္ဌိပြုတ်ပြီးလုပ်တာဖြစ်နေတော့ကြောင့်ဘုရားဓမ္မတို့ခိုင်မြဲတဲ့ဒါနာခိုင်မြဲတဲ့ဒီကဒေရှာဖြစ်ပါတယ်ရှင်းမလားဒါမင်းကြီးကလည်းတော့ရှင်းပါသေးတယ်ဆိုတော့ဥစ္စာကတရားသုံးလုံးနေနော်မှန်ပါပါတိုက်ရိုက်ရောက်လာတဲ့ဘာမှမစိုးရင်လည်းတော့ဆိုတော့ဘုန်းကြီးကရောင်းကြပဲတောင်းခံတယ်နော်တို့ကဒီသမားလေးကြီးရဲ့ဆက်ကသမားလေးကိုဘုန်းကြီးဆက်လက်ပြီးပြောပါအောင်မယ်ဒီသမားလေးကြီးရှိသေးတာသိမှုနဲ့ပဲတဲ့သမားလေးကြီးဆိုတော့ဘယ်ရမလို့ပွားမှုနဲ့ပဲရှားဦးလို့မဆိုတော့ဘူးပွားမှုနဲ့ပဲရှားဦးလို့ဆိုတော့ပွားမှုနဲ့ပဲတဲ့အခါကျတော့ဒီဘဝမိဘံရအောင်လို့ပွားရှင်တယ်ဗျာကြာလာတယ်ဗျာနောက်ဘဝအမေမားပြေမားတယ်လို့ကိုရုံးနဲ့မှဒီရဲ့သိကျောက်တယ်ဒီကမောရှက်သမနော်မှန်ပါပါဥပဒေမကြောက်ဘူးဒီဘုရားကလည်းဒီကရာရှာကုန်းကောင်းတော့တွေ့ကြတယ်ဒါကဒီဘုရားကအရာလုံးညီချင်လာတယ်ဗျာမတော့သိမ့်ပါရင်မဆက်ဘူးလားဗျာသိကြပါနေရင်ဟုတ်လားဟင်သူအမျိုးမျိုးပုဂ္ဂိုလ်တွေကဝေါမောင်းရံသွားရလို့ရှင်လူပြုံတော့ဗျာအမေအယူဝါဒအကျော်ဖို့တာသမီးကသိချင်ရပါတယ်မဆက်တော့ဘူးလားဗျာမှန်ပါပါအဲ့တော့ခင်ဗျားတို့ဒီလိုဒီဘုရားပဲရရင်ပါလေဆိုတော့ဒီဘုရားရရင်ဘုန်းကြီးပြောတဲ့ဒီကြီးနဲ့လုပ်ဆိုတော့ဘုရားပေးခါတယ်ရှိသေးတယ်ဒီဘုရားရရင်ဒီကြီးလိုက်ဆိုတော့ရှိသေးတယ်ဘုရားဒီဘုရားရရင်ဒီကြီးလိုက်ရမယ်ဆိုတော့ဒါကရင်ခေါင်းကသုံးခုပြေဦးချက်ရဆိုတော့ခေါင်းကသုံးခုပြေဦးချက်ရဆိုတော့ခေါင်းကသုံးခုနားလိုက်ရမှာဘုရားကံမရှိဘူးဗျခွာရမယ်ဒိဋ္ဌိခွာခြင်းဘာနာလဲခန္ဓာဝိသမှုကနားလည်မှုပါအလုံးအေးကြီးပေါ့ဗျာသမီးရလားဒကာဓမ္မတို့ဓမ္မမသိသေးလို့ရှင်းမယ်ဒုက္ခနာဖြစ်တဲ့ဓမ္မတွေမှာအခုကြားတဲ့စိတ်ကလေးပေါ်လာရလဲငါကြားတယ်လို့ရှင်းနေမယ်အလိုချင်တာလည်းငါရှင်းနေမယ်အလိုချင်တာကလည်းအလိုချင်တာကနာပဲအစရံကလည်းဥရံပဲအထုကလည်းကာယကံစီဟာကမ္မဘဝပဲဒီလိုမှကိုယ့်အပေါ်မှာမသိဘူးဆိုလို့ရှင်လူတလူချမ်းရှင်းမလားဘယ်လိုဆိုကြအဲ့ဒါခင်ဗျားတို့ရုပ်ကလေးရှင်ပြန်มาတယ်ကဲတင်နေတယ်ဒီမှာကိုယ်တဏ္ဏဖြစ်ပါရဲ့ကနဲ့ဘယ်ဘယ်ဟာလို့မမြင်နိုင်တဲ့အတွက်လူဇုံဇုံကားဖြစ်มาတယ်ကဲတင်တာခုနကသုံးကြရတာတပည့်ကြပါပါလူကလေးရှင်ပြန်มาတယ်ဖြစ်ပါပါအဲလူဇုံဇုံကားဖြစ်มาတယ်ဖြစ်ပါပါအဲကိုယ့်ဟာကိုယ်မှာဘာဖြစ်မှမသိတဲ့အယူဖြစ်มาတယ်ဖြစ်ပါပါအဲဒါဖြင့်လူတလေးရှင်လူယူလူကမ်းဖြစ်မှာကဲတင်လိုက်တာခဏကသုံးခုပဲသဘောကျလားအင်းဒါကြောင့်ဘုရားဓမ္မတို့ဆရာဓမ္မကောင်းများဥပဒေရှားပါရှားပါဆိုတာများဗျာခင်ဗျားတန်မြင်ရတဲ့ကိုယ်ရည်လေးလို့လေးချင်းမှားပါမလားမှန်ပါဘူးဒါသဘောကျကြအမှန်တန်ယူကြည့်ရတယ်ဆိုတာပြန်ဘုရားဓမ္မတို့ဘာမှတန်မြင်မရှိနဲ့နော်ဒီသုံးခုကမသိရခြင်းဒီစားအော်အလုံးလုံးအလုံးလုံးဆိုပေမဲ့လေရှင်းဘုရားရှင်းအောင်မှရှိသေးတယ်ဆိုတာသဘောကျကျပါဘူးရှင်းရမှာမရှိဘဲနဲ့ဉာဏ်တော်သို့လို့ရှင်းဥစ္စာမင်းကြပါကြပါဘူးမကြပါဘူးဆိုတာဖြင့်ကောင်းတဲ့နေရာဓမ္မတွေဒီလောက်လမ်းကြံကိုတော့မှတ်ကြပါဆိုတာကိုရှင်းရှင်းလင်းလင်းပြလိုက်ပါလေ။ကောင်းနေကြတဲ့နေရာဓမ္မတို့ဘောင်းကဒိဋ္ဌိကိုဒီမှုသမားရရှင်နဲ့ပယ်ပြီးဒီကပွားမှုသမားရရှင်နဲ့ပယ်ရရလို့ရှင်ဒီဘုရားမဲ့ရမယ်ဆိုတော့ဒေရှာမှတ်တော့တပည့်ကြအဲဒါဖြင့်ဓမ္မတို့ကြားတယ်ဘုန်းကြီးဟောတာလေကြားကြတယ်ငါကကြားရတာသူကကြားရတာကြားကြည့်ခဲ့ကြားရလားဟောကြားကြည့်ခဲ့သူဖြစ်ဖို့ဖြစ်တဲ့နည်းကကြားတာပေါ့ဗျာဒီကြားကြည့်ခဲ့နော်သူကြီးကလည်းသူတော်မဖြစ်ကောင်းမဲ့ဟုတ်ဒီနေ့ရှင်မရှင်ကနာမည်သူနဲ့ရှင်မရှင်ကရုပ်ကြီးကလည်းရှိနေသေးတယ်။တပည့်ကြ။အော်ကြားတဲ့ကြားရ85ပါးပဲ။ဒါကဘောင်းဆောင်နေတာကတော့ကြားရှိ။ဘောင်းဆောင်၅ပါးကုန်ပြီဗျာ။ဘောင်းဆောင်၅ပါးပြီလို့။ကြားရှိခဲ့တဲ့။ဘောင်းကြီးကြားရှိကလေးတရားဓမ္မတွေ။ဟောဒီကြားရပုဂ္ဂိုလ်ခဏကဒိဋ္ဌိခွာပြီးတော့ဒီကြားရှိကလေးကိုဒီကနေပြီးဘုန်းကြီးတို့ကကြားလိုက်အဲဒါကဓမ္မရယ်ဒီဝေဒနာဥပါဒံကံရပါထားလိုက်ဘုမန္တဥပ္ပပေါင်းသွားပြီနော်ဘာလို့ဒီကသုံးခုကသူ့အတူနေတာဘာလို့ဒီကဆိုရယ်ဓမ္မရယ်ဒီကနေဒါမဲ့ကင်၅ပါးလေဒီရှင်လေးမှတ်ထားစမ်းဒီရှင်လေးကဘာပါလဲဒီမဲ့ကင်၅ပါးလေဓမ္မရယ်မှတ်ထားစမ်းနော်မဲ့ကင်၅ပါးလို့မှတ်ထားလိုက်တော့ကြားကြည့်
ခင်ဗျားတို့ကကြားပြီးနေတဲ့တည်းနဲ့သူတို့မလာအောင်ပေါ့ဗျာကြားလို့ကောင်းတာဆွဲလန်းတာအာထုတ်တာကြီးမလာရင်ဒီမှာဒါလေးကျွန့်ပြပါတပည့်ကကြားကြည့်ခေးရအဲကြားပြီးတော့ပြက်သွားတာကြားပြီးတော့ပြက်သွားတာအဲကြားပြီးတော့ပြက်သွားတာပဲလို့ပြည့်တဲ့သဘောကြီးနောက်ကလိုက်ခဲ့တယ်တပည့်ကပါလေလိုက်ပြရပြီးတော့ဘောရင်းနောက်ကလိုက်ကြလိုက်ဆံပါလိုက်တဲ့အခါမှာတဲ့ဘုရားဓမ္မတို့အနိစ္စဝိညာဏအနိစ္စဝိညာဏနဲ့သတ္တိဒါလေးကဟောတက်တဲ့အနိစ္စဆိုတာရေမျိုးဘူးအဟုတ်ကိုပဲဒီနေရာဖြစ်ပြီးအဟုတ်ကိုမရှိဘူးသဘောကျဒါပြန်အနိစ္စလည်းရှိပေါ့ဗျာဒါလေးကအနိစ္စလည်းရှိဒီညာနဲ့ပေါ့ဗျာဉာဏ်နဲ့သူ့ကိုပဲလေရှိမှာတရားပါဘုရားအနိစ္စလို့ရှိအနိစ္စလို့လည်းမှတ်လိုက်ပါလိုက်ပါအနိစ္စလို့လည်းသိလိုက်ဆုံးပါအနိစ္စတင်ရင်အနိစ္စနုပါတိကိုဖရားကသဘောကျလားသဘောဒါဖြင့်ဒါအနိစ္စလို့ရှိအနိစ္စလို့မှတ်ထားနော်အနိစ္စလို့သိနော်အနိစ္စလို့ဉာဏ်နဲ့ဒီချင်းမှာပဲတည့်ရမြင်စမ်းတာဒီကျော်ဒီရှိနေတဲ့အတွက်မှာဒီတလုံးကိုအနိစ္စလို့ရှိနေတဲ့အတွက်မှာတဲ့ဟုတ်ပြီဓာရီမုံကြီးနဲ့ဒီနောက်ကကာမလာကြီးနဲ့တဏှာဥပါဒံခန္ဓာကမှာသူ့မလာကြီးနဲ့ဓာရုပ်ရှိနေလို့တဏှာဥပါဒံခန္ဓာကလာရမယ်ဆိုလို့ရှိရင်ဈာရမပြည့်စိုက်ရှားရတဲ့ဥပါဒ်ဟုတ်ပါကြလားဒါဖြင့်ရှေ့ပိုင်းကနေပြည့်ရကြတာဒကာရမတွေကအနိစ္စလို့မှအနိစ္စလို့ရှိအနိစ္စလို့သူ့ပြည့်ပြီးတဲ့ကာလပြည့်လို့ကရမရှားအောင်လားသူများတို့ဘယ်လိုရှုရှုပြောလဲဟုတ်ကြဒါနောက်ကတဏှာဥပါဒံကဟာမရှိရင်လာမှာမဟုတ်လားမှန်ပါပါဒါကြောင့်ဒီလိုနောက်ကမှဒီလိုလွန်ပြီးတော့မှဒီလိုတော့ဗျာရှုတာလေးကဒါကိုတော့ရှုနေတယ်ဆိုတော့ဒီလိုကကြားကိုယ်တယ်မခုတ်ဘူးလားမှန်ပါပါဒီကြားကလားဒီလိုကကြားကိုယ်ကမြင်လားမြင်ပါဗျာအင်းခင်ဗျားတို့ကအင်းကြားတယ်အင်းသဘောကျတယ်ဆွဲလန်းတယ်ကြားတဲ့ရှိလို့ကျုပ်ကိုယ်ရင်တော့နဲ့ထောင်မယ်ဆိုတော့ခាយကံကလာကြလာပဲဒီလိုတော့ဒီလိုကကြားကိုယ်လားမခုတ်ဘူးမခုတ်ဘူးနဲ့အဲဒီကကြားတာလေးပြည့်ပြီကလားသိတဲ့စိတ်ကလေးကနောက်ကလိုက်ကြားတာလေးပြည့်ပြီသိတဲ့စိတ်ကလေးနောက်လိုက်နေတော့ဒီလိုကလိုက်ပြီကလားကြားတဲ့စိတ်အမှန်နဲ့စိတ်လိုက်ကြတော့လာပေါ့ဗျာဒီကြည့်လို့ကကြားမှင်ပြီးတာလေဒီကြားတယ်ဒီမက်နောက်ကမကြမ်းမနဲ့သိတဲ့စိတ်ပြည့်နဲ့ဒီမက်နဲ့ကြားတယ်မှာဟောဒီကြည့်လို့ကမလာဘူးသိရေးရှိသူကမှာသာသာပါရေးရှိပါကဘာကြ။ကြာပါ။အဲ့တော့ဒီကမလာလို့ရှိရင်အနေစားလို့ရှိနေစားလို့မှအနေစားလို့ဒီဟဲ့လား။အမြဲတမ်းလေးကရှိသတိဥပဒ္ဒံသတိကပြည့်စင်တာအဖို့ချိန်မှာဆိုတော့ပြတ်ကလေးကရှိဦးပြီကလားတဲ့အင်းကြီးအဂ္ဂမိတ်တာနဲ့တဘာလို့ပြည့်လို့ဈာန်ဆောက်ခင်းတော့လားဟုတ်လား။မဟုတ်ရင်နာပါလေးကဒကာရမတွေကခွင့်ကြီးဆိုင်တဲ့အတိုင်းရှိကလေးကပြည့်ကလေးနောက်ကလေးကမက်ခင်းနဲ့အကြောတော့မှဒါကမလုံးဘူးပဲပေါ့ဗျာ။ဒီလိုပဲကောင်းကဒီလိုဆိုရင်ဗျာတမာကြီးမဝင်ပါဘူးမင်းကမဝင်ရောက်ဖြစ်ခြေကပြတ်တယ်နောက်ကမနဲ့အဲကြားစီကိုပြတ်ပြန်လဲနောက်ကရှိနေတာဗျာနာမည်ကလေးပြတ်တာလဲဘယ်ကြားစီကိုပြတ်တာအဲကြားစီကိုပြတ်တာဗျာကိုပြတ်တာအခုမရှိနေတာရေရေဒီလိုဟုတ်ဘူးကျွန်တော်ဥပါရံကြအောင်ဘုံတော်ဘူးဖြတ်ဆိုလို့ရှိရင်ဒင်းတဲ့ညံ့နေအားထုတ်ရင်မနဲ့ကညံ့နေအားထုတ်လို့ရှိရင်မနဲ့ကိုဘဒ္ဒကံဒေရကံနာခံရနာဖြစ်တယ်ငါပြတ်တောင်းခံဒါလေးကမရောရှင်နဲ့ဒါရောရင်ရှားလိမ့်မကွာမရဘူးတော့မဟုတ်ဘူးဒါရောရင်ရှားမယ်ရှားမယ်တပည့်ရတယ်ဘာလို့ဩဒါဖြင့်ဘုရားဓမ္မမိဂံဝေရမရတာကကိလေသာဒီတဏှာဥပါဒံနဲ့ဈာခုခုနေလို့မရတာလားဆိုတော့မေဘောထုတ်ပါရှင်းရပါလားဩဒါဖြင့်မိဘမရလိုက်တာလားမရလိုက်တဲ့အကြောင်းရှိလို့မရတာလားဆိုတာဥက္ကမယနေ့ကိုရှင်းပါဘာလို့ပါဘာလို့မရကြပါလိမ့်မလို့ဆိုတော့ကျင်းလည်းကြားဆိုတာမရလိုက်တဲ့အကြောင်းပဲသူကဘယ်လိုမှတ်ပါလဲဘာလို့အော်ဟောဒီမက်နဲ့ဟောဒီအပြက်နဲ့ရှားတယ်မှာတဏှာဥပါဒံတွေကဝင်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 ပြီးကြလားလားတပည့်ကြမကူတော့ကြဒီဒီဝင်လာလို့ရှိရင်အပြင်းနဲ့ဟောဒီအဖြူဆိုတဲ့မက်ကလေးနဲ့ဒါဓမ္မတွေလိုက်နေဆိုလို့ရှိရင်တရားပြောလိုက်ရသွားပေါ့လေကျန်လာရတော့မလိုက်နိုင်ဘူးလားမြင်ကြရတဲ့ဆိုကြရတဲ့ရှိလို့ပြောပြီးနန်းနေစမ်းလို့လိုလိုလိုက်ရတယ်ဆိုတော့
ရှားကျင်တယ်။အမှန်အလွန်ကိုရှားကျင်တယ်။တရားကိုရှားအောင်မယ်ဆိုတဲ့တရားကနေပါလေ။မှန်ပါပါဘုရား။မလားတော့ဓာတ်ကိုသေးတယ်။မှန်ပါပါဘုရား။ဒါဖြင့်အဘုဒ္ဓေနာဆိုတဲ့ဓာတ်ရင်အနိစ္စမြတ်ကဒီအနိစ္စဒီအနိစ္စဆိုတရားကမြင်ရဘုရားစေတသက်ဒီမုစ္စမာနောပရိယောကံဟာနာမာနောပရိယောကံမှာဟောဆိုတဲ့တိုင်းဒီကုမာသညာကြီးကြကြတော့မယ်ဆိုလို့ရှိရင်အနိစ္စဘုံမှာလဲညာကြီးဒီညာကြီးကြပြီးတော့မယ်ဆိုဒီပုံမှာဆက်ဖြစ်သွားမယ်ပြောတာပါပဲ။တပည့်ကတိုင်းတကြီးကတော့ကလာနိုင်ရလား။ဟုတ်ပါဘူး။ဟုတ်ပြီ။နောက်ကမလာရတဲ့သိရတယ်ရှေ့ကတော့သူတိုးသေးရလား။မတိုးပါဘူး။ဟာနောက်ကလည်းမလာဘူးရှေ့ကလည်းမလာဘူးဆိုတော့ဘုရားဓမ္မတို့ဘယ်မှာကရင်ခင်ဗျားတို့ဒီကအင်းဒီဘက်ကအဖြစ်ရှိပါသေးလဲမေးဖို့ရှိကလည်းဆက်ရှိရမှာပါနောက်ကဆက်ရှိရမပါနောက်ကဆက်ရှိလို့ဓမ္မကဖြတ်ထားလို့နောက်ကပေါ်ခွင့်ရသေးလားရှိကလည်းအဖြစ်ရှိရလို့အင်းကောင်းရမလို့လာတာလေရှိဖို့ကအင်းမပြောင်းမရှိကြတော့မင်းတို့ရှားလို့မခံတော့ဘူးတပတ်ကြလားဒီကိစ္စကလည်းဒီကြားထဲဆုံးမခံတော့ဘူးဆိုတော့ဒကာဓမ္မလေးနည်းနည်းအဆုံးမနဲ့ရမယ်မနဲ့အဆုံးအလုံးစင်း9ရက်ပဲกว่าတပည့်ကြအဲ့တော့ကြောင့်မြန်မာပြည်ခုချက်မောင်းကြရင်ဘာအရေးကြီးနေလဲဆိုတော့သိပြီဒီလိုကရောမခုကိုအရေးอ่ะဥပဒေအလုံးကြည့်တဲ့ရေးပါဒါကအိမုတ်တို့ဓာတ်တော်မှာအနိစ္စမှုကတည်းတုတ်ဆူသိချာဟောတာတပည့်ကြကြလားဒါနဲ့ဓမ္မတို့တက္ကရာခွာပြီးတဲ့ပုဂ္ဂိုလ်မှာဒီလိုကရှိရရင်မနဲ့အထောက်ရင်ငင်းနေရမယ်ဖနဲ့ဒိဋ္ဌိရယ်ခွာပြီးတော့ဘုရားသမောရ။ဟာ။ဒီကအောင်ငဲ့နေတော့။ခွာပြီးတော့ခွာပြီးတော့ဒိဋ္ဌိအထုကစရာလိုသေးတယ်။မလိုတဲ့အတွက်ဒိဋ္ဌိကစရာမလိုတော့ဒိဋ္ဌိတော့ကလိုက်လာတယ်။ကျိလူသားလေးကကြားခုတ်တယ်။ဒိဋ္ဌိတော့သောအစီရဲ့ဘုရားရှင်းပေးတာလေရှင်းသွားပြီ။အမှုလို့ကြားခုတ်မှရှိကူးနေတယ်။ကျိလူသားပါပဲ။အဲကျိလူသားကြားခုတ်မှရှိကူးနေတော့ကျိလူသားကြားခုတ်လို့ရှိရတယ်။အပြည့်နဲ့နဲ့ကြားရမယ်ဒီကိလူသားလေးဝမ်းလာမယ်ဆိုလို့ရှိရင်လည်းဒါကဓမ္မလေနောက်ကျသွားပြီဘုရားမဟုတ်ပါဘာဖြစ်သွားနောက်ကျပါဘုရားအရှုကနောက်ကျတယ်နောက်ကျကြတော့ကိုယ်ကဒီလိုအလယ်ဓိကနေပြေးစကြလားအနိစ္စကိုမမြင်ကြားလိုက်ကြည့်မကြားဘူးလားအဲဒီလိုတော့ကြားလိုက်သေးရှိတော့ဒါကဓမ္မတော့အနိစ္စရှင်းရှင်းလင်းလင်းမြင်နိုင်သေးရဲ့မြင်ပါဘူးအမမြင်နိုင်တော့ကိုဘာကြောင့်လဲဆိုတော့အဝေးကပန်းပြီးကြည့်ရတယ်လို့ဖြစ်မှန်ပါလားအဝေးကမှန်းပြီးကြလားအင်းအပြည့်ကိုကြည့်ရတယ်လို့ဖြစ်နေတော့အင်းကိုယ်စိတ်ထဲမှာပြက်မှပြက်တယ်ကမပြက်ဖဲနေလိမ့်မလားဆိုတော့လည်းလာပါလိမ့်မလာဘူးလားမလာဘူးဘာကြောင့်ပါလိမ့်မလဲလို့မေးထုတ်လို့ရှင်ဗျာဓမ္မတွေအဝေးကနေရှုနေရတယ်ပြည့်ကရှားခုပြီးမှရှုနေရတယ်ရှင်းမလားဘယ်နဲ့ကြောင့်ပါလိမ့်လဲရှားခုပြီးမှရှုရတယ်ဆိုတော့အားလုံးကိုဒီဓမ္မတွေကြတော့အော်တို့ဆရာဘုန်းကြီးရဲ့ကိုယ်ပဲရှိကပြေဒီကလာနေတယ်ကြာဘယ်လိုကြောင့်မင်းကဘုန်းကြီးနေကိုကောင်းကောင်းမပေါ်သေးပါလိမ့်လို့ဆိုတော့ဘုရုမပေရင်မင်းနေနဲ့ကုတ်တန်တာပြိဋ္ဌာန်ဓမ္မပါကျမှာဘာဝင်နေတယ်ဆိုတာပဲရှာလိုက်ဒါပဲဖြေဆုံးတယ်သဘောကျအဲဒီလိုကကြားခုလို့ရှိရင်မရဘူးလို့မဆိုကြားလိမ့်မကွာဘာလဲတော့ကြားလိမ့်မကွာကြားလိမ့်မကွာဆိုတဲ့ဖြင့်တရားဓမ္မလေကြာလို့ရှိရင်အသေးကဥသွားရင်မရတော့ဘူးပဲဆုံးခဲ့ရှင်မှန်ပါပါအသေးကဥသွားရင်မရတော့ဘူးလို့ဆုံးခဲ့ရင်မရတော့ဘူးလားအဲ့ဒီတော့ဗျာဒီလိုသေးရမနေ့အခုညနေရမယ်ဆိုတာလေဒီတိရအောင်းနိုင်လို့ရှိရင်တော့မပြီးဘူးလားပြီးပါဘူးဟိုတော့မအောင်းနိုင်ဘူးပြေတတိယကြည့်စားတောထားနေတာဒီလိုဆန်မတက်နိုင်ဘူးဗျာဒီလိုကလားဒါကရှိသေးတာပဲဒီစင်းရလာအောင်ပါပဲမလာဘူးလားဘူးမရရရကလေးပဲဟုတ်လားအခုအယောင်းဝါလာပြည့်နေတဲ့အခါကျတော့သာသီရှာသေးတယ်။ဒီရရကံနဲ့အယောင်းဝါပြည့်နေလို့ပိုးရှာတာနဲ့ဘယ်နဲ့ဖြစ်နေ။သဘောကျလား။အဲဒီလိုဆိုလို့ရှိရင်တော့ကဲဘာဖြစ်နေတယ်ဆိုတော့ကိုယ့်အကိုရေးမိကြတယ်။အပါကြခုံ။ဒီလိုကကြားခုံလေးလို့တော့ခင်ဗျားကဘယ်နဲ့ဟောကြာလို့။ဘယ်လောက်ကြာမှလို့တော့မပြောချင်ဘူး။ဟုတ်ကဲ့။ကြာချင်တော့ကြာမယ်။ကြည့်ရတာကြာကြာလောက်ကြာမယ်ဆိုတော့ဘုရားဓမ္မတို့ဟောရရားတယ်ကိုယ်ကမရှိရတဲ့စိတ်ကလေးပေါ့ရတဲ့စိတ်ကိုဘုရားရဖြစ်တဲ့ရှိသလားတပည့်ကြဘာမှမရှိရင်ရှူတဲ့ရှိတဲ့စိတ်ကလေးကိုပါလို့ရဘူးဘုရားရှိချင်လာရေးဆိုတော့ရတာကွန်ရတာရှိလိုက်အင်းရှူတဲ့စိတ်ပေါ်ရင်ရှူတဲ့စိတ်ရှိလိုက်ရှင်ကြတဲ့စိတ်ပေါ်ရင်
ဒီလိုရှိတဲ့ဓမ္မတွေကထိုင်ပြီးကြလားဒီလိုသာဖြင့်กว่าရင်းနေတော့ဒီကနေ့ဤကွန်းဒီ25မိနစ်ဆိုတော့ဈာကိုမခုစီဘူးကွာအဟုတ်တော့လောက်တာကွာဒီလိုလေသမဂရံအင်းနဲ့ဒကာဓမ္မတွေကကျွေးကြလိုက်မယ်ရှင်ရပါတယ်လို့ပြောလို့ချပါဘုရားလုံးမကြီးလားဒကာဓမ္မတွေပြည့်စုံပြောခင်ဗျားတို့ပါဝင်ကြည့်ကြတော့ခရက်ပြောရင်သဘောကျခင်ဗျားတို့ပါရမီကြီးဒီကဆိုတော့ကိုယ့်ဟာကိုယ်ရှော့မပြေခုကပါရမီစပြီးတော့ဒီဆောင်လာလို့ဥစ္စာကိုမလျှော့ပါလားအင်းလို့ကတိတ်ချလာတယ်မင်းတော့အရဘုရားသာရဏလည်းကျင်လာတယ်ပါရမီပြည့်နေတာကွာဒီကောမက်ခွေရဘူးသစ္စာတရားဟောတဲ့နဲ့ပုဂ္ဂိုလ်နဲ့ကကျုံလားခင်ဗျာထောင်တဲ့နန်းနဲ့ကကျုံလားကျုံပါဘူးဟုတ်ပြီနေ့သုံးကျုံနော်ထောင်တဲ့နန်းနဲ့ကျုံပြီနော်ကောင်းပြီဒါကဘုရားသာသနာဒါကသစ္စာတရားဟောတာနဲ့ကကျုံလားကျုံပါဘူးသာသနာနဲ့ကျုံသစ္စာတရားနာတာနဲ့ကကျုံပါဘူးကျုံပြီဆောင်းရတဲ့နာရီရှိဦးမှာရှိပါဘူးရှိဦးမှာဒါသစ္စာလည်းရှိတိုင်းကသူတရားဒုက္ခသစ္စာပဲဆိုတော့ခင်ဗျားတို့သိတယ်မလားရှိပါဘူးဒါကသုံးခုတော့မဆုံးသေးဘူးလားဟုတ်ပါဘူးအင်းအဲ့ဒါခင်ဗျားတို့အဖြစ်ကဘာလို့ဆိုလို့ရှိရင်ရှင်အပြည့်နဲ့မင်းကကြီးကကြမ်းချဖို့လေတခုတော့လို့တော့ဒါဒါပြုဆောင်လို့ရှိရင်ဟောဒီကကပေးချေရခင်ဗျားတို့လိုချင်တော့ဘဒ္ဒဝံတည်တာပဲ။ဒါလေးအလေးရင်းနှမရေးရှိတယ်။အပြည့်နဲ့မင်းနဲ့ကြားတော့သူ့ကိုရှားမခုဘူးလို့ဇမားလေးဇမားဒီပတိအလုပ်လုပ်လို့တာ။ရှင်းမလား။ဘူးကလားကွ။ဒါပြန်ဒါလေးဆောင်လို့ရှိရင်ဖြင့်တွက်ခဆောင်မလား။ညုတ်ကော။ဘုံကော။အင်းလို့ရနည်းနည်းလို့။အဲ့ဒီလို့လို့ဖြစ်လာရင်တော့ငါအလိုလိုပြီးဘာကြ။နားရတယ်ဒီရတဲ့တရားနဲ့ဆရာသမားပူဇော်လို့မှာပဲ။နားရတော့မဖြစ်ပါဘူး။ဘာကြ။သူဘယ်နေရာကဲ။မိကကိုမိကသူ့လူကရှားခိုးတဲ့နေရာဖြစ်တာ။အဲ့ဒီနဲ့မင်းကစိုက်ခတဲ့စိုက်နေမသွားလို့။ဒါလေးတစ်ချက်တည်းစိုက်ခနဲ့စိုက်ခနဲ့သွားလို့ရှင်ခင်ဗျာဒီနားရတယ်လိုလိုပြီးတော့ကြောက်။ပါရမီကပြည့်ပြီးတာ။ဒါပြန်ငါလူရှိတဲ့နေကတခုလေးရှိသေးရပါကို။ခင်ဗျားတို့ကဝန်မလေးပါနဲ့လို့ယနေ့ခင်ဗျားတို့ကောက်မှာသဘောကျလားငါတို့ရှိတဲ့ဘက်ကဒီကူလေးလိုနေတာဒီကူလေးလိုတယ်တပည့်တော်တို့အဆုံးပြေတော့မလားလို့မေးလို့ရှိရင်လူကြီးကအောင်ပြီအဲဒီကူလေးနဲ့ဆုံးပြေမယ်ဆိုဥစ္စာမောင်းမနာဘူးလားဗျာမနာပါဘူးဒါကဓမ္မတွေဒီကူလေးကဆုံးပြေမလားအဲဒီဒီမပေးလို့ဖြစ်ဘူးပေါ့လို့တဲ့ကမပေးမှာရုပ်ရည်လားအဲကောက်ရတဲ့ကမပေးလို့သူရည်ကြည့်တယ်ဆိုတာသဘောပါကြဒါကြောင့်ဘုန်းကြီးကဓမ္မတွေဒီပါရမီရှိသီးသားလားမရှိဘူးလားရှိပါဘူးရှိသီးသားပြည့်ပေါ်ရတဲ့တစ်ချက်ကတော့ဒီဘဝမှာလေးနံပါတ်ရှိတယ်အပြည့်နဲ့မနဲ့ကြားရမှာကိစ္စကြားမခေါ်နိုင်ဘက်ကဒီရတော့မခုရအောင်လို့ဟာကြားကိုဝမ်းမခံဘူးကွာသဘောကျလားလူဝိဆိုင်ကိစ္စမပြီးဘူးကွာပြီးပါပြီကဲတော့ပြန်ခကြီးကပဲဒါပြီးတော့ရှိပါပြီတို့တော့ခင်ဗျားတို့ကကြားခုလို့ရှိရင်လည်းဖြည့်သေးပြပါဦးမယ်ကြားခုပါလို့ဖြည့်သေးပြပါမယ်ကြားခုတဲ့အခါကျအရှင်ဘုရားဟောတာကကြားခုလို့ရှိရင်မမရဘူးလို့ဟောတာအဲ့ဒါကြားမောအောင်လုပ်ပြပါမယ်သဘောကျလားဥမာတရားကြားရစေကိုဖြစ်ဖြစ်ရှိတယ်ကျေပည့်ရှိတဲ့ကျင်းမှာကြားရတဲ့ကြားရတဲ့ရှိပြီဆိုရပါလို့။အဲကြားရတဲ့ရှိပြီအင်ဂျင်နီယာတွေကရောင်း။ဒီနေ့မှာကြည့်လို့သာဝင်လာ။အဘွားကြအဲ့ဒီအင်ဂျင်နီယာစိတ်ကိုပြန်ဖြစ်ဖြစ်ရှိ။သူကြားခေါ်တာလေးကိုဖြစ်ပြန်တော့တယ်။ကြားခေါ်ဟုတ်သေးရဲ့လား။အနည်းဆုံးလည်းမိုက်ကနေလည်းပြန်မဖြစ်ဘူးလား။ဒီကြားထဲမှာသမင်းချတာလေးပေါ်လာတယ်ဆိုရပါလို့လောပါလေ။ဒါလေးကဖြစ်ပြီးရှိပြီ။ရှိပြီတော့မှတခါသမင်းစားရလေးပေါ်လာတယ်ဆိုတော့ဒီရောက်ဖို့မလို့လားအဲ့ဒီသမင်းစားတဲ့စိတ်ကိုဖြစ်တဲ့ရှိချင်ခွင်နေရလားမခွင်နေတော့ဒီနည်းနဲ့လောက်သွားလိုက်ခြင်းရတယ်ရောက်ကိုဆရာဘုန်းကြီးကဟာရောက်ခေါ်တယ်ဒီပြေးလိုက်ရင်လည်းရှိပြေးလိုက်တော့ဘုရင်ရောက်ကိုကြရသေးရလားအရင်ရှိတာလည်းဥပဒနာအနစ်္ခရှိတာပဲနောက်ပေါ်လာတဲ့ရောက်ကိုမလို့လာတယ်သူတို့ကအနစ်္ခလည်းရှိချလိုက်ခွင်နေရလားဒီလိုဆိုတော့ဒီကတော့မလျှော့နိုင်တော့ဘူးသာကြံကုန်မယ်ရူးပြီးရလားတရားလည်းအမှန်နဲ့မှတ်ပါတယ်ဒါစိတ်ကဥပဒနာဝေဒနာဥပဒနာလည်းပါဠိတော်ရှိပြောနေတာပါဈာဆိုတဲ့စိတ်ကိုလည်းဖြစ်တဲ့ရှိတော့သူဈာကိုလားတဲ့အနိစ္စပဲလားအနိစ္စပါဒါပေမဲ့အနိစ္စပဲရှိတာကဘာဖြစ်လဲမဟုတ်ပါဘူးမဟုတ်ရဲ့လည်းဥစ္စာမလားဈာကိုလို့ဆိုမလားအရှုခံလာတာလို့ဆိုမလားရှုပါပါအဲ
မသိတဲ့ပုဂ္ဂိုလ်တော့ကြားဖို့လားမှန်ပါပါအခုညှိုးပြလိုက်တော့ချူကြလိုက်လို့ဆိုတဲ့ပုဂ္ဂိုလ်ကြားလားချူပါပါဒါပေမဲ့ကြားလို့လည်းရှိမူလကမ္မဏ္ဍကိုရှူလိုက်ကြားလို့လည်းရှူလိုက်မူလကမ္မဏ္ဍဆိုတော့ဘုရင်ပြောထားတဲ့တရားတွေပေါ့ဗျာအဲခုနကပြောတဲ့အဲဝေဒနာပြင်းတဲ့ဝေဒနာမှာဝေဒနာတွေပေါ့စိတ်မှာပြင်းတဲ့စိတ်တွေပေါ့ဗျာဘာမှမရှိသောစိတ်ဝင်စိတ်ကိုရှူဆိုတော့ပြောထားတယ်ကလည်းသုံးနေဘူးလားအဲရှူတာဒီလိုရမှာပဲဒါတွေမမိရသေးဘူးဆိုတော့ဒီကနေ့အိတ်ရှင်တဲ့စိတ်၊စားရှင်တဲ့စိတ်၊ရေတော့ရှင်တဲ့စိတ်ကလေးလာရင်ဘာလို့ကြောက်။သင်္ခါရရဲ့သနာလာတာပဲ။လာဗန္ဓမြတ်ကမင်းတို့ရောက်ခေါ်တဲ့တရားတွေဆိုပြီးကြတာ။မင်းတို့ကသူတို့ပဲလို့ဆိုတော့သူတို့ကမရှိဘူး၊မရှိဘူးဆိုတော့တိအောင်ရှုပ်ပြလိုက်လို့ရှင်။ဟင်းတဲ့။ရောက်ကိုဖြစ်၊ရောက်ကိုဒီပင်လေသူတို့အမက်ပေးလာ။ရောက်ကိုကဘာလို့လဲ။မက်ပေးလာတာဖြစ်တော့ရှားမခုတော့ဘူးဆိုတဲ့အခါမှာသူတို့ရှင်းရုံဝင်သွား။မင်းတို့ရန်ကုန်ရတဲ့ဆင်းရဲဆင်းရဲဝင်သွားလို့ရှိရင်ညနေအားထုတ်မနေရဘူးမနေအားထုတ်ရင်အားထုတ်ဒကာဓမ္မတွေအားငယ်ရမယ်ရှိသေးတယ်။ဒါရင်ဒီတရားလေးလုံးပြောတယ်ဆိုတော့ခင်ဗျားတို့အိတ်ကြတော့ဆုံးပြင်းတယ်။ဘာပါကြ။ဒီလေးလုံးကြတယ်။အခုဟောတဲ့ကတော့တဏှာကြီးကျော်သွားပြီ။တရားလေးလုံးနဲ့ဓမ္မတို့သိတယ်မလို့ခင်ပါလို့ပါဒိဋ္ဌိပါဘာဒိဋ္ဌိပါခြင်းပါရှေခန္ဓာလေ။အဲခန္ဓာပရိစ္ဆေဘုရားနားလေ။ခန္ဓာပရိစ္ဆေဘုရားနားလေပြီးမှရှုခဲ့ပြီးရှိတော့သူတဲ့နဲ့မဲ့နေကြရှင်းလိုက်တာရှားမခုရှင်နဲ့။ဘာလို့လဲ။ဉာဏ်လိုလာတာကိုလည်းခင်ဗျားတို့ကသိတဲ့ပဲပြန်ရှုလိုက်။ဒါပြန်ဒီလိုရှုခဲ့ပြီးရှိတော့ဉာဏ်နဲ့အားထုတ်ရင်မနဲ့အားထုတ်ရင်သိကြပါလေကဘုရားကိုတောင်းအောင်ခံရဗောဓိယဇ္ဇကုမာရသောမဋ္ဌိသာဟော။ကျမ်းလားကျရင်ရည်ရင်နားပါဦး